လာရဏချုပ်တာကိုသင်္ချေတမြင်ပါသလားလို့မေးတော့လေမြင်ပါတယ်ဖျားလို့လျှောက်ထားတယ်ဝိညာဉ်ချုပ်ခြင်းကြောင့်နာယုတ်ချုပ်တာကိုမြင်ပါသလားသင်္ချေတမြင်ပါသလားလို့မေးတော့လေမြင်ပါတယ်ဖျားလို့လျှောက်ထားဝိညာဉ်ချုပ်ခြင်းကြောင့်နာယုတ်ချုပ်တာကိုမြင်ပါသလားလို့မေးတော့လေမြင်ပါတယ်လို့လျှောက်ထားတယ်သင်္ခါရချုပ်ခြင်းကြောင့်ဝိညာဉ်ချုပ်တာကိုသင်္ချေတမြင်ပါသလားလို့မေးတော့လေမြင်ပါတယ်လို့လျှောက်ထားတယ်အဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်တာကိုသင်္ချေတမြင်ပါသလားလို့မေးတော့လေမြင်ပါတယ်ဖျားဆိုပြီးလျှောက်ထားတယ်အဲ့ဒီလျှောက်ထားချက်ဒီဘယ်ချိန်ခါမှလျှောက်ထားတာလဲယဟန္တာဖြစ်ပြီးမှနော်ဒီတော့မေးနေတဲ့ပုဂ္ဂိုလ်ကလည်းသုံးလောကထွတ်တာမြတ်စွာဘုရားဖြေနေတဲ့ပုဂ္ဂိုလ်ကလည်းယဟန္တာပုဂ္ဂိုလ်ဒီပုဂ္ဂိုလ်နှစ်ဦးအရိယာသူတော်ကောင်းအချင်းချင်းခေါင်းချင်းရိုက်ပြီးဆွေးနွေးပွဲတစ်ခုပဲနော်ကဲအဲ့ဒါကိုတော့တိတိကျကျမှတ်ထားတော့ပြီးတော့မှစကားများမှဆိုလို့ပြောနေတာအဲ့ဒီလိုမေးပြီးတဲ့အချိန်ခါကျတော့မှမြတ်စွာဘုရားကသူ့ဘာထမေးလဲကဲအဲ့ဒီလိုသိနေမြင်နေတဲ့သေချေတဟာအဘိညာဉ်ရပါသလားလို့မေးတော့တပည့်တော်အဘိညာဉ်မရဘူးတဲ့ခေါ်သူပြန်ဖြေထားတဲ့အရှိကြီးပဲကဲဒါမြင့်ဇန်ဒီကိုရပါသလားဆိုပြီးရူပဇန်အရူပဇန်ဒီကိုရပါသလားလို့ထပ်ပြီးမေးတော့လေတပည့်တော်ရူပဇန်အရူပဇန်ဒီကိုလည်းတပည့်တော်မရပါဘူးလို့ပြန်ဖြေတယ်ကဲသင်္ကလည်းဒီအဘိညာဉ်လည်းမရဇန်ဒီလည်းမရဘူးဒီလိုလည်းသိတယ်ဆိုတော့သင်ဘယ်လိုသဘောလဲဆိုပြီးဘုရားကအဲ့ကြမှာသူ့ထပ်မေးရမေးတော့မှဘုရားကိုခြေတော်ဆုံးဥတက်ပြီးတော့ပြန်ကြော့တယ်နော်ဒီတော့ဆိုလိုရင်းလေးကဒီမှာဒီသုတ်တံကိုကပြောနေတာကအကြောင်းလေးကဘာလဲဒီအဝိဇ္ဇာကြောင့်သင်္ခါရဖြစ်ပုံသင်္ခါရကြောင့်ဝိညာဉ်ဖြစ်ပုံဆိုတဲ့ကြောင်းကျိုးဆက်ပိဿသမုပ္ပါသဘောတရားအဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်တယ်သင်္ခါရချုပ်ခြင်းကြောင့်ဝိညာဉ်ချုပ်တယ်စသဖြင့်ဟောတော်တဲ့ပရိစ္ဆသမုပ္ပါချုပ်ငိမ့်ပုံတရားအဲ့ဒီတရားတွေကိုရှုခြင်းဒီအဘိညာဉ်နဲ့ဆိုင်လားမဆိုင်ဘူးဇန်အနေနဲ့ကိုဆိုင်လားမဆိုင်ဘူးဘာနဲ့သာဆိုင်လဲဝိပဿနာဉာဏ်နဲ့သာဆိုင်တယ်ဝိပဿနာဉာဏ်နဲ့ရှုလို့ရတာမရဘူးလားလို့မေးရင်ဘယ်လိုပြောမလဲရှုရတဲ့ထုံအတိအကျရှိနေနော်ဒီတော့ရှုရတဲ့ထုံလည်းအတိအကျရှိနေပါနဲ့အဲ့ဒီထုံကိုလက်မခံနိုင်ပါဘူးဆိုလို့ရှိရင်တော့ဘာလုပ်တာလဲဘုရားဟောကိုပယ်ဖြတ်နေတာပဲဘုရားဟောကိုပယ်ဖြတ်လို့ရှိရင်ဘုရားသာသနာတော်ကိုဖျက်ဆီးနေသည်မိပါတယ်ဘုရားကိုလည်းဖျက်ဆီးနေသည်ပယ်မြင့်နေသည်ပယ်နေသည်မိတယ်အပြစ်ကြီးလားမကြီးဘူးလားအပြစ်သိကြီးတယ်ဒါသိစဉ်းစားဖို့ကောင်းပါတယ်နော်ဒါအလေးနဲ့စဉ်းစားစေခြင်းလို့ဒီလောက်အပင်ပန်းခံပြီးတော့ပြောနေခြင်းပဲဖြစ်ပါတယ်ကဲဒါဖြင့်ရှုရတဲ့ထုံရှိပြီဆိုလို့ရှိရင်ရှုတဲ့အချိန်ခါမှာခုနကပဋိစ္စသမုပ္ပါရှုခွင့်နဲ့ပတ်သက်ပြီးတော့အရေးအကြီးဆုံးအချက်၄ချက်ရှိတယ်အဲ့ဒါနီးလေးနီးကိုသိဖို့သိလိုအပ်တယ်အဲ့ဒီနီးလေးနီးကိုပရိသမီသမ္မောဟဝိညောတိနိအထက်ကရာပဋိစ္စသမုပ္ပါဝေဘင်းမှာလည်းဖွင့်ဆိုထားပါတယ်ဝိသုဒ္ဓိမေအထက်ကရာဒုတိယတွင်စာမျက်နှာ221စသည်မှာလည်းဖွင့်ဆိုထားပါတယ်နော်ဒီတော့ဘာပြောထားတာလဲမင်းအဲ့ဒီနီးလေးနီးကဧကတ္တနီးနာနတ္တနီးအဗျာပါရနီးဧဝံဓမ္မတာနီးဆိုပြီးနီးဘယ်နှခုရှိလဲ၄ခုအဲ့ဒီနီး၄ခုကိုတော့အရေးတကြီးသိအောင်ရှုတတ်ဖို့လိုတယ်ဒီပရိစ္ဆသမုပ္ပါအပိုင်းမှာသဘောပေါက်ဖို့လိုတယ်အဲ့ဒီနီးလေးနီးကဘာလဲမင်းဦးဇင်းတို့ဧကတ္တနီးကဘာပြောတယ်လဲတထအဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏန္တိဧဝံပိဇတ္တအင်ကုရာတိဘာဝေနဒုက္ခဘာဝပတ္တိဝိယမန္တနာနုပိစေတောဧကတ္တနယောနာမဘာပြောလဲဒီပရိစ္ဆသမုပ္ပါဒေသနာတော်မှာအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်စသည်ဖြင့်ဘုရားဟောထားတယ်အဲဒီလိုဟောကြားချက်ဒီဘိဇတ္တအင်ကုရာတိဘာဝေနဒုက္ခဘာဝပတ္တိဝိယမျိုးစိလေးကနေပြီးတော့ဘာဖြစ်လဲအညွတ်အညောင်လေးတက်လာတယ်အညွတ်အညောင်လေးကနေတဆင့်တက်ပြီးတော့ဘာဖြစ်လဲသစ်ပင်ဖြစ်သွားတယ်သစ်ပင်ကနေအခက်တွေအလက်တွေအရွက်တွေစသည်ဖြင့်ဖြည်းဖြည်းစီးပင်ပြန်ပွားသွားတဲ့ပုံစံအတိုင်းပဲဒီအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်စသည်ဖြင့်ယုံနာတန်တတိအစဉ်ဒီအဆက်မပြတ်ဖဲနဲ့ဖြစ်နေတာကိုမြင်ရင်ဧကတ္တအနည်းကိုမြင်တယ်ဒီတော့အစဉ်အတန်းတရားနဲ့မြင်ရမယ်ဒါကိုဥစဉ်နားနယ်လည်းအောင်ထပ်ပြီးရှင်းပြမယ်ဆိုလို့ရှိရင်ခုနကအတိတ်အကြောင်းကိုလှမ်းဆက်လိုက်တဲ့အချိန်ကမှခုနကယောဂီလေးရဲ့ထုံးကိုပဲထပ်ပြီးကြည့်ပေါ့နော်သူကဆွမ်းလူနေတဲ့အမျိုးသမီးရဲ့မန္တမာရှိနေတဲ့သူ့ရဲ့မနောအကြည့်နဲ့လက်ရှိမိမိရဲ့မနောအကြည့်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ယုံနာတန်တတိအစဉ်အတန်းတရားနဲ့လာနေတယ်အဲ့ဒီယုံနာတန်တတိအစဉ်တွေထဲမှာဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်အဲ့ဒီအစဉ်တိုင်းတရားနဲ့ပါနေတယ်လှမ်းရှုရင်ရှုလို့မရဘူးလားရနေတယ်ဒီထိနော်အဲ့ဒီကနေကြော်ပြီးတော့ဟိုအနာဂတ်အထိဇာတိတရမရဏအထိလှမ်းရှုလို့ရှုလို့မရဘူးလားရနေတယ်မန္တတိအစဉ်အတန်းအပြင်တရားနဲ့လာတယ်တရားနဲ့ဆိုတာကဥစဉ်တို့တခုတည်းအိဋ္ဌတရားလို့ပြောလို့ရင်မဟုတ်ဘူးနော်ဥစဉ်တို့ပရောစိတ်အတန်းကြီးတရားဆိုတာပရောစိတ်တစ်ကောင်နဲ့ပြောတာလားမဟုတ်ဘူးအစဉ်အတန်းအနေနဲ့သာတခုလို့ပြောလိုက်တာပဲပရောစိတ်တွေကိုရေတွက်ကြည့်ရင်အများကြီးပဲရေတွက်လို့မနိုင်ဘူးခုလည်းဒီတိုင်းပဲယုံနာတန်တတိအစဉ်အားဖြင့်လာနေတဲ့ဥစ္စာက
ဖြစ်ပြနေတဲ့လာနေတဲ့အစဉ်အတန်းကတရားနဲ့ပဲအဲ့ဒီအစဉ်အတန်းနဲ့မှဘာတွေပါလဲပရိစ္ဆသမုပ္ပါသန္တရာစိတ်ဟာကြီးအကုန်လုံးလက်ပတ်ပြီးလာတာပါတယ်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဝိညာဉ်ကြောင့်နာယုဖြစ်တယ်နာယုကြောင့်သလရဏဖြစ်တယ်သလရဏကြောင့်ဖတ်တာဖြစ်တယ်ဖတ်တာကြောင့်ဝေဒနာဖြစ်တယ်ဝေဒနာကြောင့်တဏှာဖြစ်တယ်တဏှာကြောင့်ဥပါဒံဖြစ်တယ်ဥပါဒံကြောင့်ဘဝဖြစ်တယ်ဘဝကြောင့်ဇာတိဖြစ်တယ်ဇာတိကြောင့်သရမရဏသောကပရိဒေဝဒုက္ခဒေါမနတဥပါယတာတွေဖြစ်တယ်ဆိုတဲ့အစဉ်တန်းကြီးကတရားနဲ့ပဲအဲ့ဒီလိုအစဉ်တန်းတရားနဲ့အနေနဲ့မြင်မယ်ဆိုလို့ရှိရင်ပရိစ္ဆသမုပ္ပါရဲ့ဧကတ္တနီးကိုသိပြီးမြည်တယ်ဒါဧကတ္တနီးလို့ခေါ်တယ်ယောဂီပုဂ္ဂိုလ်ဒီအဲ့ဒီအစဉ်တန်းတရားနဲ့ဖြစ်နေတာကိုသိအောင်တော့ပထမလေ့ကျင့်ရတယ်လေ့ကျင့်မှဘာဖြစ်မလဲယံသမ္မာပတ္တံတောဟိတုဖလတမ္ပန္ဒေနသန္တာနတ္တအနုပိစိတဝါဘောဓတောဥစ္စေတဒိဋ္ဌိပဇဟတိယံယင်ဧကတ္တနိကိုသမ္မာကောင်းမွန်မှန်ကန်စွာပတ္တံတောဉာဏ်ပညာမျက်စိဖြင့်မြင်တွေ့ခဲ့သည်ရှိသောဟိတုဖလတမ္ပန္ဒေနအကြောင်းနှင့်အကျိုးဆက်ဆက်နေခြင်းဖြင့်သန္တာနတ္တယုံနာတန္တအစဉ်ဤအနုပိစိတဝါဘောဓတောမပြတ်တလည်းစဖြစ်နေမှုကိုဉာဏ်ဖြင့်ထိုးထွင်း၍သိမြင်နေခြင်းကြောင့်ဥစ္စေတဒိဋ္ဌိကိုပဇဟတိပယ်စွန့်နိုင်၏ဥစ္စေတဒိဋ္ဌိကိုပယ်စွန့်နိုင်တယ်ဘယ်လိုကြောင့်လဲဥစ္စေတဒိဋ္ဌိဆိုတာကသင်ရင်ပြတ်သွားတဲ့ခေါင်းဟုတ်ပဲဘာမှမရှိဘူးဘဝဆိုတာပခက်တဲ့ခေါင်းအကြမှာပဲရှိပါတယ်လို့ခုကလလက်ဝဲသမားတွေပြောတဲ့စကားမျိုးလို့ပေါ့နော်သင်ရင်ပြတ်တယ်လို့ဆွဲလန်းယုံကြည်နေတဲ့ဝါဒကိုဘာဝါဒခေါ်လဲဥစ္စေတဒိဋ္ဌိခေါ်တယ်အဲ့ဒီဥစ္စေတဒိဋ္ဌိကိုဒီဧကတ္တနီးသိကြရင်ကောင်းမှန်စွာပယ်နိုင်တယ်ဘာကြောင့်လဲဒီဧကတ္တနီးကိုကောင်းစွာမြင်နေတဲ့ယောဂီပုဂ္ဂိုလ်ကအကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့ယုံနာတန်တန်အစဉ်အစဉ်မပြတ်ဆက်ဆက်ပြီးဖြစ်ပေါ်နေတာကိုဉာဏ်နဲ့ထိုးထွင်းသိနေတယ်အဲ့ဒီလိုထိုးထွင်းသိနေတဲ့အတွက်လေရင်ပြတ်သွားတာမဟုတ်ဘူးဘဝဆိုတာပခက်နဲ့ခေါင်းအကြမှာပဲရှိနေတာလဲမဟုတ်ဘူးဆိုတာကိုယ်ကိုယ်တိုင်ထိုးထွင်းသိနေတဲ့အတွက်လေရင်ဘာမှမဖြစ်တော့ပါဘူးပြတ်သွားပါလို့ဆိုတဲ့ဒီဥစ္စေတဒိဋ္ဌိကြီးကိုသူလက်ခံနိုင်အောင်မလားလက်မခံနိုင်ဘူးပယ်စွန့်သွားပြီကိုမြင်နေဝါဒတိုက်ချေရေးအတွက်အကောင်းဆုံးတော့လက်နဲ့ကောင်းတစ်ခုပဲဟုတ်တယ်မလားဒီတော့ကံကံရဲ့အကျိုးဟာတကယ်ထင်ရှားရှိနေပါတယ်ယုံနာတဏ္ဍအစဉ်အဘဝကိုကြော်ပြီးတော့အကြောင်းတရားတွေကမကုန်သေးရင်တော့အကျိုးတရားတွေဆက်ကဖြစ်နေမယ်ဆိုတဲ့တန်တတိအစဉ်ကိုဟိုဘက်ဘဝနဲ့ဒီဘက်ဘဝဆက်ဆက်လို့ရနေတဲ့အတွက်သင်ရင်ပြတ်သွားပါတယ်ဆိုတဲ့ဒီဥစ္စေတဒိဋ္ဌိကိုကောင်းကောင်းကြီးပယ်စွန့်လို့ရသွားမယ်ဒါဖြင့်ဥစ္စေတဒိဋ္ဌိကိုဘယ်ခါမှပယ်နိုင်လဲအတိအကြောင်းတရားကြောင့်ပစ္စုပန်အကျိုးတရားဖြစ်ပုံပစ္စုပန်အကြောင်းတရားကြောင့်အနာကအကျိုးတရားဖြစ်ပုံကိုကြောင်းကျိုးဆက်သဘောကိုကွင်းဆွဲမြင်နိုင်ပြီတန်တန်အစဉ်နေအဖြစ်ဒရဏီတန်းနေတာကိုမြင်နိုင်ပြီဆိုလို့ရှိရင်တော့ဥစ္စေတဒိဋ္ဌိကိုပယ်နိုင်မယ်မမြင်သေးရင်မပယ်နိုင်ဘူးဒါဖြင့်ဥစ္စေတဒိဋ္ဌိပယ်နိုင်ရေးအတွက်ကအတိတ်ကဝိဇ္ဇာသင်္ခါရတွေကြောင့်အတိတ်အကြောင်းတရားတွေကြောင့်ပစ္စုပန်အကျိုးတရားဖြစ်ပုံပစ္စုပန်အကြောင်းတရားကြောင့်အနာကအကျိုးတရားဖြစ်ပုံကိုမြင်အောင်ရှုမှပယ်နိုင်မှာအတိတ်နာကလုံးလုံးမရှိတဲ့ပုဂ္ဂိုလ်တွေဒီဥစ္စေတဒိဋ္ဌိပယ်လို့ရပါဒီဥစ္စေတဒိဋ္ဌိကြီးတန်းလန်းတဲ့ကိုမဉ္ဇဉ်ဘုံဉာဏ်ကရနိုင်ပါမလားမရနိုင်ဘူးပယ်တယ်ဆိုတာကတော့2မျိုးရှိပါတယ်ဥစဉ်တို့ဒီဝိပဿနာဉာဏ်အခိုက်ကတော့တရင်ကအဖြစ်ပယ်တယ်တရင်ကအဖြစ်ပယ်တယ်မဉ္ဇဉ်အခိုက်ကတော့အနုတ္တယတ္တကိုသူကပယ်တာဒီသမုစ္စေတအဖြစ်မဉ္ဇဉ်ကပယ်တယ်နော်ဒီဝိပဿနာဉာဏ်ကတော့တရင်ကအနေနဲ့တော့ပယ်နိုင်တဲ့စွမ်းအားရှိတယ်ဒါဖြစ်တဲ့တရင်ကအဖြစ်ဝိပဿနာဉာဏ်လေးကဖြိုထားမှဟိုမဉ္ဇဉ်ကအနုတ္တယတ္တကိုအကျွမ်းမဲ့ပယ်တတ်မှဖြစ်တယ်နော်ကဲနောက်တစ်ခုမိစ္ဆာပတ္တံတောဟိတုဖလတမ္ပန္ဒေနပောဓမာနတသန္တာနာနုပိစေတတဧကတ္တဂယနတောတတ္တရာဒိဋ္ဌိဥပါတိယတိမိစ္ဆာမှန်မှန်ရွင်ပတ္တံတော်မြင်ခဲ့သည်ရှိသောရှုမြင်ခဲ့သည်ရှိသောဟိတုဖလတမ္ပန္ဒေနအကြောင်းနှင့်အကျိုးဆက်ဆက်ခြင်းဖြင့်ဘုဒ္ဓမာနတာဖြစ်ပေါ်၍နေသောသန္တာနာနုပိစေတတယုံနာတန်တအစဉ်ဤမပြတ်ခြင်းကိုဧကတ္တဂယနတောတခုဤအဖြစ်ဆွဲယူလိုက်ခြင်းကြောင့်သတ္တရာဒိဋ္ဌိသတ္တရာဒိဋ္ဌိကိုဥပါတိယတိဆွဲယူမိလျက်သာဖြစ်၍နေတတ်၏သတ္တရာဒိဋ္ဌိဖြစ်သွားနိုင်တယ်မှားမှန်ရင်ယူဆခဲ့မယ်ဆိုရင်မမြင်လို့နော်ဘယ်လိုလဲဆိုတော့ဒီအကြောင်းနဲ့အကျိုးဆက်ဆက်ပြီးဖြစ်ပေါ်နေတဲ့ယုံနာတန်တန်အစဉ်တစ်ခုရှိတယ်အဲ့ဒီယုံနာတန်တန်အစဉ်ရဲ့ပြည့်စဲမှုကိုသူကမမြင်ဘူးဖြစ်ပြနဲ့လာနေတဲ့အစဉ်အတန်းကိုသူကသဘောမပေါက်သဘောမပေါက်ဖဲနဲ့ဧကတ္တတခုဤအဖြစ်တွဲပြီးသူကယူလိုက်လို့ရှိရင်ဘာဖြစ်လဲသတ္တရာဒိဋ္ဌိဘက်ကိုလည်းရိုင်းသွားတတ်တယ်ဟုတ်တယ်မလားသူကအနိစ္စအချက်ကိုမမြင်ဘူးဆိုလို့ရင်ကဒီယုံနာတဏ္ဍာအစဉ်ကဖြစ်ပြနဲ့လာနေတဲ့အစဉ်တန်းကိုမမြင်ဘဲနဲ့ဒရဏ်နဲ့အနေနဲ့သူကဝလုံးတစ်ချောင်းကိုတန်းထားတဲ့ပုံစံလိုဒရဏ်နဲ့ပဲသူကမြင်တယ်အလဲကောင်မှာဖြစ်ပြနဲ့လာနေတဲ့ယုံနာအစဉ်ကိုသူကမမြင်ဘူးဖြစ်မှုပြမှုကိုမမြင်ဘူးတန်တန်ပြတ်နေတာကိုမမြင်ဘူး
တခုတည်းလို့ယူလိုက်တဲ့အတွက်သူကဟိုဘက်ဘောကအတ္တကဒီဘက်ဘောပြောင်းလာတယ်လို့ဒီလိုသွားပြီးဆွဲယူတဲ့သတ္တရဒိဋ္ဌိဖြစ်နိုင်တယ်ဟိုဘက်ဘောကလူကဒီဘက်ဘောကိုပြောင်းလာတယ်ဒီလိုသူကသွားယူတတ်တယ်ဧကတ္တနည်းကိုပေါင်းပေါင်းမှန်ကန်စွာမသိဘဲနဲ့အလွဲအချော်သိခဲ့မယ်ဆိုလို့ရှိရင်လည်းသတ္တရဒိဋ္ဌိမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ကောင်းမွန်မှန်ကန်စွာသိခဲ့ရင်ဥစ္စေတဒိဋ္ဌိကိုဖြိုနိုင်တယ်လို့ဒီလိုဆိုလိုတာနော်ဒါကဧကတ္တနည်းဧကတ္တနည်းကိုသိရင်အကျိုးရှိလားမရှိဘူးလားရှိတယ်မသိခဲ့ရင်အကျိုးမရှိဘူးဥစ္စေတဒိဋ္ဌိကိုလည်းမဖြိုနိုင်ဘူးမဖြိုနိုင်တဲ့အတွက်သတ္တရဒိဋ္ဌိလည်းဖြစ်လာနိုင်တယ်တဲ့ဒီတော့ဒီဒိဋ္ဌိကြီးတွေတန်းလန်းနဲ့မညာပုံညာရဖို့လွယ်ပါမလားမလွယ်ဘူးနော်တစ်ချက်နောက်တစ်ခုနာနတ္တနည်းအဝိဇ္ဇာဒီနာပါဏယထာတကလက္ခဏဝဝဌာနာနာနတ္တနယောနာမှာအဝိဇ္ဇာမှာလည်းသူဆိုင်ရာလက္ခဏာသဘာဝလက္ခဏာရှိသင်္ခါရမှာလည်းဆိုင်ရာသဘာဝလက္ခဏာလေးတွေရှိတယ်ဝိဇ္ဇာသင်္ခါရဝိညာဉ်နဲ့ရောက်တလရဏဖတ်တာဝေဒနာသူဆိုင်ရာကိုယ်ပိုင်သဘာဝလက္ခဏာလေးတွေပရမတ္တဓာတ်သားတွေမှာအတိအရှိကြတယ်အဲ့ဒီသဘာဝလက္ခဏာလေးတွေကိုဉာဏ်ဖြင့်ပိုင်းခြားမှတ်သားပြီးရှုတတ်မယ်ဆိုလို့ရှိရင်နန္ဒတ္တနည်းကိုသိသိမြည်တယ်တနည်းအားဖြင့်ဒီပရိစ္ဆသမုပ္ပါအင်္ဂါရ12ချက်ကိုလက္ခဏာရတ္တပစ္စုပ္ပန်ပရထအဖြစ်သိသိရမယ်လို့ဆိုလိုပါတယ်အဲ့ဒီလိုသိသိတတ်ပြီဆိုလို့ရှိရင်နန္ဒတ္တနည်းကိုသိတယ်ဘာဖြစ်လို့လဲပရမတ္တဓာတ်သားတွေကအတိအဖြစ်ပေါ်နေကြတာကိုကမြင်တယ်ဒါကြောင့်ယံသမ္မာပတ္တံတော်နဝနာဥပ္ပါဒတတ္တရတော်တတ္တရဒိဋ္ဌိမဇဟတိယံယင်းနာနတ္တနီကိုသမ္မာကောင်းမွန်မှန်ကန်စွာပတ္တံတော်ရှုမြင်ခဲ့သည်ရှိသောနဝနာအတိဖြစ်ပေါ်၍နေကြကုန်သောပရမတ္ထတရားတို့ဤဥပ္ပါဒတတနာတော်ဖြစ်မှုကိုဉာဏ်ဖြင့်ထိုးထွင်း၍သိမြင်နေခြင်းကြောင့်တတ္တရဒိဋ္ဌိတတ္တဒိဋ္ဌိကိုပဇဟတိပဲစွန့်နိုင်၏အဝိဇ္ဇာကြည့်လိုက်တော့လည်းဖြစ်ပြီးတဲ့ချက်ချင်းပြည့်တယ်ခုနကပြောခဲ့ပြီးပြီအဝိဇ္ဇာကအဝိဇ္ဇာတဏှာဥပါဒံ၃ခုဥဆောင်ပြီးဖြစ်လိုက်တဲ့အချိန်ကမှဝိရိစိတ်အစဉ်ကြည့်လိုက်ရင်မနောဒရဝဇ္ဇမှာစိတ်စရတိ12လုံးဇောမှာ9ကြိမ်စိတ်စရတိဇော9ကြိမ်ဇောတစ်ခုတစ်ခုမှာစိတ်စရတိအလုံး20ဆိုကြတယ်နော်တရားယုံ12လုံးမနောဒရဝဇ္ဇကလည်းဖြစ်ပြီးတဲ့ပြည့်တယ်မနောဒရဝဇ္ဇဖြစ်ပြီးပြည့်ပြီးသွားမှလောဘဒိဋ္ဌိဥဆောင်နေတဲ့ဇောစိတ်စရတိအလုံး20ပါးတဲ့ပထမဇောစပြီးဖြစ်တယ်ပထမဇောဖြစ်ပြီးပြတ်မှဒုတိယဇောဖြစ်တယ်ဒုတိယဇောဖြစ်ပြီးပြတ်သွားမှတတိယဇောတတိယဇောဖြစ်ပြီးပြတ်သွားမှသရုဒ္ဓဇောသရုဒ္ဓဇောဖြစ်ပြီးပြတ်သွားမှပိစမဇောပိစမဇောဖြစ်ပြီးပြတ်သွားမှသတ္တဇောသတ္တဇောဖြစ်ပြီးပြတ်သွားမှတတမဇောဖြစ်တယ်တတမဇောဖြစ်ပြီးပြတ်သွားမှပထမတရားယုံဖြစ်မယ်ပထမတရားယုံဖြစ်ပြီးပြတ်သွားမှဒုတိယတရားယုံဖြစ်မယ်အဲ့ဒီလိုယုံနာတန်တတိအစဉ်လေးတန်းပြီးတော့ဖြစ်ပြနဲ့လာနေတဲ့အစဉ်တန်းကိုမြင်ရမယ်မြင်လိုက်တဲ့အချိန်ခါမှာရှင်းရှင်းလင်းလင်းမြင်ရတဲ့အတွက်ဘာလို့မလဲအဲ့ဒီမနောဒရဝဇ္ဇမှာစိတ်စရတိ12လုံးရှိတယ်တစ်လုံးတစ်လုံးရဲ့လက္ခဏာတွေကိုလက္ခဏာရတ္တပစ္စုပ္ပန်တွေကိုပိုင်းခြားသိရမယ်ပထမဇောမှာစိတ်စရတိအလုံး20ရှိတယ်အလုံးတိုင်းကိုလက္ခဏာရတ္တပစ္စုပ္ပန်ပဋ္ဌာန်အဖြစ်သိသိနိုင်ရမယ်အ ਨੇ ဆုံးသဘာဝလက္ခဏာကိုတော့ပိုင်းခြားသိရအဲ့ဒီလိုသိပါမှခုနကဘာဖြစ်မလဲယုတ်တရားနံတရားတွေသူ့ခိုက်တန်တွေသူဖြစ်ပြီးပြတ်သွားတာကိုညာနဲ့အသစ်ချုပ်ပြီးတော့အသစ်ထပ်ဖြစ်နေယုတ်တရားနံတရားတွေချုပ်ပြီးတော့အသစ်ထပ်ပြီးဖြစ်နေတယ်ဆိုတာကိုညာနဲ့သွားပြီးမြင်တယ်မြင်လိုက်တဲ့အချိန်ကကြတော့မှသတ္တတမပြတ်မစီးပဲနဲ့အကျိတ်ခဲတည်နေတဲ့အတ္တလေးရှိပါတယ်ဆိုတဲ့ဒီသတ္တရဒိဋ္ဌိကိုစွဲယူမလားမစွဲယူတော့ဘူးကောင်းစွာပယ်နိုင်တယ်သတ္တတအတ္တလေးမြဲနေပါဆိုတဲ့ဒီအစွဲကိုပယ်လို့ရသွားမယ်ဘယ်ခါမှလဲဒီအဝိဇ္ဇာသင်္ခါရဝိညာဉ်နဲ့သတ္တနာဖတ်တာဝေဒနာလို့ခေါ်ဆိုအပ်တဲ့လာနေတဲ့ဒီအစဉ်အတန်းကြီးတစ်ခုအလုံးတိုင်းမှာဖြစ်ပြီးပြည့်နေတဲ့သဘာဝလက္ခဏာလေးတွေကိုကိုယ်တိုင်မှန်စွာသိခဲ့မယ်ပိုင်းခြားနိုင်မယ်ဆိုလို့ရှိရင်တော့ဒီသတ္တရဒိဋ္ဌိပြိုသွားပြီခိုင်မာတဲ့အနှစ်သာရအတ္တတစ်ခုမှမရှိဘူးနော်ဒါပေမဲ့မိစ္ဆာပါတံတောဧကသန္တနာပတိတတဗိနသန္တနာဒေဝနာနတကေနတောဥစေတဒိဋ္ဌိဥပတိဟတိမိစ္ဆာပါတံတောမှတ်မှန်၍ရှုမြင်ခဲ့သည်ရှိသောဧကသန္တနာပတိတတယုံနာတန္တအစေတခုအတွင်း၌ကြာရောက်တည်ရှိလျက်ရှိသောတရားကိုဗိနသန္တနာဒေဝကွဲပြားသောယုံနာတန္တအစဉ်ရှိသောတရားကဲ့သို့နာနတဂဟနာတောအတိခွဲခြားစိတ်ပြ၍ယူမိခြင်းကြောင့်ဥစေတာဒိဋ္ဌိကိုဥပါတိယတိဆွဲယူမိဖြစ်တတ်၏ဆွဲယူမိတတ်ဥစေတာဒိဋ္ဌိဖြစ်နိုင်သေးတယ်ဘယ်လိုခါမှလဲဒီကုန်းကအတိဖြစ်ပေါ်နေတဲ့တရားတွေကိုကိုယ်ကောင်းကောင်းမမြင်ဘူးကောင်းကောင်းမမြင်မဲနဲ့ဘာဖြစ်လဲဧကတန္တနာပဋိတတဗိနတန္တနာတိဝယုံနာတန္တအစဉ်တစ်ခုအတွင်းမှာကြာရောက်နေတဲ့တရားတွေကိုတန်တန်ကွဲပြားတဲ့အနေနဲ့ကိုယ်ကသွားပြီးမြင်တယ်အဲ့ဒီလိုမြင်လိုက်ပြီးတော့ဟိုဘက်ယုံနာကတခြားဒီဘက်ယုံနာကတခြားဆိုခွဲခြားစိတ်ဖြာပြီးအတိအမြင်ခဲ့မယ်ဆိုလို့ရှိရင်တဲ့
ဩဇေဒဒိဋ္ဌိကိုသွားဆွဲယူမိသားဖြစ်တတ်တယ်ဒီလောက်နဲ့လည်းနားလည်ခြင်းမှနားလည်နော်နားလည်အောင်ဥစဉ်ထပ်ပြီးနည်းနည်းလေးလူသေးလူပြည့်သမားတွေပြောတဲ့စကားလေးပြောသူတို့ကဘာပြောလဲဒီဘဝမှာဒီကိုစံတယ်ဟိုဘဝမှာဟိုကိုခံလိုက်မယ်ဒီစကားပဲဟုတ်တယ်မလားဒီကိုနဲ့ဟိုကိုဟာတခြားစီပဲဟိုဘဝမှာဟိုကိုကခံတယ်ဒီဘဝမှာဒီကိုကစံနေတာတခြားစီပဲဆိုပြီးတော့တန်တန်အစဉ်တစ်ခုတည်းကိုနှစ်ခုခွဲပြီးစကားပြောလိုက်အဲ့ဒီပုံစံမျိုးဥစ္စေတဒိဋ္ဌိဘက်ကိုရိုင်တော့တတ်တယ်ဥစ္စေတဒိဋ္ဌိလည်းဖြစ်တယ်ဘာဖြစ်လို့လဲယုံနာတန်တန်အစဉ်ကအစဉ်တစ်ခုတည်းပဲဒီဘက်ယုံနာပြပြီးတော့ဟိုဘက်ယုံနာမှာဟိုဘက်မှာယုံနာအတစ်ဖြစ်ပြီးတော့ဟိုဘက်မှာယုံနာအတစ်ခံစားရတယ်ဆိုတာကတော့ပြောဝင်နေဆိုလို့ရှိရင်တော့ဒီဘက်နဲ့ဟိုဘက်နဲ့ဘာမှဆက်ဆက်မှုမရှိဘူးလို့ပြောလို့တဲ့စကားပဲနော်တကယ်တော့ဆက်ဆက်မှုမရှိတာဟုတ်လားရှိနေတယ်ဒီဘက်ကအကြောင်းတရားကြောင့်ဟိုဘက်မှာအကျိုးတရားကသွားပေါ်မှာနော်အဲ့ဒီတော့တန်တန်ကွဲပြားနေတာဟုတ်လားမဟုတ်ဘူးတန်တန်အစဉ်အတန်းကတော့တန်းတည်းပဲယုံနာနေတခုတည်းလို့ပြောလို့ရင်တော့မဟုတ်ဘူးနော်ဖြစ်ပြနဲ့သွားနေတဲ့အစဉ်အတန်းဒီတခုတည်းအနေနဲ့မြင်ရမယ်တခုတည်းအမြင်မမြင်မဲနဲ့နှစ်ခုခွဲပြီးမြင်လိုက်မယ်ဆိုရင်ဥစ္စေတဒိဋ္ဌိဖြစ်သွားမယ်ဒီဘဝဒီကိုစံတယ်ဟိုဘဝမှာဟိုကိုခံလိုက်မယ်ဒီဘဝကစံနေတဲ့ကိုယ်နဲ့ဟိုဘဝကခံရမယ်ကိုယ်နဲ့တခြားစီပဲလို့ဒီလိုခွဲခြားစိတ်ဖြာပြီးအတိအသီးယူလိုက်တဲ့အတွက်ဥစ္စေတဒိဋ္ဌိဖြစ်သွားတတ်တယ်ဒါမမြင်ခဲ့ရင်နန္ဒတတိကိုမမြင်ခဲ့နော်ကဲနောက်တစ်ခုအဗျာပါရနိအဝိဇ္ဇာယသင်္ခါရမယဥပ္ပါတိတ္တပသင်္ခါရဏဝဝိညာဏအမေဟိတိဧဝမာတိဗျာပါရဘာဝအဗျာပါရနယောနာမအဝိဇ္ဇာကိုလှမ်းကြည့်လိုက်မယ်ဆိုလို့ရှိရင်လည်းငါသည်အဝိဇ္ဇာကငါသည်သင်္ခါရကိုဖြစ်စေမယ်သင်္ခါရကလည်းငါသည်ဝိညာဉ်ကိုဖြစ်စေမယ်ဆိုတဲ့အကြောင်းကြဗျာပါရတစ်ခုမှမရှိကြဘူးအဲ့ဒီလိုဗျာပါရမရှိမှုကိုဉာဏ်နဲ့မြင်အောင်လှမ်းပြီးကြည့်ရအဲ့ဒီလိုကြည့်လို့မြင်ပြီဆိုလို့ရှိရင်အဗျာပါရနည်းကိုသိပြီးမြည်တယ်လှမ်းရှုကြည့်ပေါ့အဝိဇ္ဇာဆိုတဲ့အကြောင်းတရားမှာတို့သင်္ခါရဖြစ်အောင်လုပ်မယ်ဆိုတဲ့အကြောင်းကြဗျာပါရတွေရှိလားမရှိဘူးသူကဖြစ်ပြီးတဲ့နဲ့ချက်ချင်းပျောက်သွားတာပဲသင်္ခါရကြည့်လိုက်လို့ရှိရင်လည်းသင်္ခါရတွေကတို့ဝိညာဉ်ကိုဖြစ်အောင်လုပ်မယ်ဆိုတဲ့အကြောင်းကြဗျာပါရသင်္ခါရမှလည်းရှိလားမရှိဘူးဖြစ်ပြီးပြတ်သွားတာပဲနောက်တစ်ခါအကျိုးတရားဘက်ကပြန်လှန်ပြောလိုက်အောင်ပုံစံတူပဲသင်္ခါရမှလည်းအဝိဇ္ဇာဆိုတဲ့အကြောင်းတရားပေါ်လာရင်တို့ဖြစ်လိုက်မယ်ဆိုတဲ့အကြောင်းကြဗျာပါရရှိမလားမရှိဘူးဝိညာဉ်ကြည့်လိုက်တော့လေဝိညာဉ်ကလည်းဒီသင်္ခါရဆိုတဲ့အကြောင်းတရားလာရင်တို့ဖြစ်လိုက်မယ်ဆိုတဲ့အကြောင်းကြဗျာပါရမျိုးရှိလားမရှိဘူးနှစ်ဖက်လုံးမှာဗျာပါရကင်းနေအဲ့ဒီဗျာပါရကင်းနေတဲ့သဘောလေးကိုမြင်အောင်ကြည့်နိုင်မယ်ဆိုလို့ရှိရင်အဗျာပါရနည်းကိုမြင်ပြီးမြင်နေဒါပေမဲ့လို့ယံတမပတ္တတောကာရကတအဘဝဘောဓတောအတ္တအဋ္ဌိပဇဟတိမြင်ဘာအကျိုးရှိလဲယံရင်အဗျာပါရနည်းကိုတမပတ္တတောကောင်းမွန်မှန်ကားစွာသိမြင်ခဲ့သည်ရှိသောကာရကတာပြုလုပ်ဖန်ဆင်းနေတဲ့ပုဂ္ဂိုလ်တ attva ဤအဘဝဘောဓတောမရှိမှုကိုဉာဏ်ဖြင့်ထိုးထွင်း၍သိမြင်နေခြင်းကြောင့်အတ္တဒိဋ္ဌိဖန်ဆင်းခြင်းအတ္တရှိ၏ဟူသောအတ္တဒိဋ္ဌိအယောဝါဒကိုပဇဟတိပယ်စွန့်နိုင်၏အတ္တကြီးပရမအတ္တလို့ဟိန္ဒူတွေကသုံးတဲ့အတ္တကြီးပေါ့နော်ပရမအတ္တလို့ခေါ်တဲ့ဖန်ဆင်းခြင်းအတ္တကြီးတစ်ခုရှိတယ်ဟိန္ဒူဝါဒအရာပြောရင်တော့မဟာပြမပေါ့နော်ဦးဇင်းတို့ခရစ်ယာန်ဝါဒအရာပြောမယ်ဆိုလို့ရှိရင်တော့ God ခေါ်တဲ့သာဝရဘုရားပဲအစ္စလမ်ဘာသာဝင်တွေရဲ့အယူဆအရပြောရင်တော့ခိုရာအရှင်မြတ်သို့မဟုတ်အာနာအရှင်မြတ်ပေါ့နော်ဒါသူတို့ဘက်ကယူဆတာအဲဒီတော့အဲ့ဒီမှာသူတို့ကဒီအတ္တအသေးလေးတွေဒီယုံနာတဏ္ဍအရှင်မှာအတ္တအသေးလေးတွေအလုံးရှိတယ်လို့သူတို့ကလက်ခံထားတယ်ဒီအတ္တအသေးလေးတွေကိုတော့ဇီဝအတ္တလို့ခေါ်တယ်ခုနကဖန်ဆင်းခြင်းအတ္တကိုတော့ပရမအတ္တလို့ခေါ်ပါတယ်ဒီပရမအတ္တကဖန်ဆင်းပေးလိုက်တဲ့အတွက်ဒီအတ္တဇီဝအတ္တအမိရတဲ့တတ္တဝအသေးသေးလေးတွေဖြစ်လာတယ်လို့သူတို့ကလက်ခံကြနော်အဲဒီတော့အခုဒီနေရာမှာအဗျာပါရနည်းကိုကောင်းမွန်မှန်ကားစွာသိတဲ့မြင်တဲ့ပုဂ္ဂိုလ်ကဘာဖြစ်လာတယ်ပြုလုပ်နေတဲ့ဖန်ဆင်းနေတဲ့ပုဂ္ဂိုလ်တ attva အတ္တဆိုတာမရှိဘူးလို့သူကထိုးထွင်းပြီးဉာဏ်နဲ့သိသွားတယ်သိသွားတဲ့အတွက်ကြောင့်သူကဘာဖြစ်လဲအတ္တဒိဋ္ဌိခေါ်တဲ့ပရမအတ္တရှိပါတယ်လို့လက်ခံယုံကြည်စွဲလန်းနေတဲ့ဖန်ဆင်းခြင်းရှိပါတယ်လို့လက်ခံယုံကြည်စွဲလန်းနေတဲ့အတ္တဒိဋ္ဌိဇွဲကြီးကိုကောင်းစွာပယ်စွန့်နိုင်တယ်ဘာဖြစ်လို့လဲပြုလုပ်နေတဲ့ပုဂ္ဂိုလ်တ attva သူလိုက်ရှာကြည့်တယ်ရှားလို့မတွေ့လို့နော်ဒါပေမဲ့မိစ္ဆာပတ္တံတောယောအတ္တိပိဗျာပါရိယဝိဇ္ဇာတိနာသဟသဘာဝနိယမသိတောဟေတုခောတတ္တအကဏတောအကရိယာဒိဋ္ဌိဥပဒိဟတိမှန်မှန်ယွင်းတဲ့ဒီအဗျာပါရနည်းကိုမမြင်လို့မှန်မှန်ယွင်းဖြစ်သွားခဲ့မယ်ဆိုလို့ရှိရင်အမြင်မှားသွားခဲ့ရင်လည်းဘာဖြစ်နိုင်လဲလို့မေးရင်အဝိဇ္ဇာမှာဥစဉ်လို့သင်္ခါရကိုဖြစ်စေမယ်ဆိုတဲ့ကြောင့်ကြဗျာပါရမရှိတာတော့မှန်တယ်ဒါပေမဲ့လို့သဘာဝအဖြစ်တော့သင်္ခါရရဲ့အကြောင်းအဖြစ်သူကပြီးပြီးသားဖြစ်တယ်ဘယ်လိုပြီးပြီးသားလဲ
အဝိဇ္ဇာဆိုတဲ့အကြောင်းတရားလေးထင်ရှားပေါ်လာတဲ့သင်္ခါရဆိုတဲ့အကျိုးတရားကပေါ်လာတယ်အဝိဇ္ဇာဆိုတဲ့အကြောင်းတရားချုပ်သွားတဲ့သင်္ခါရဆိုတဲ့အကျိုးတရားကလည်းချုပ်သွားတယ်ဒီတော့ဒီအကြောင်းတရားထင်ရှားဖြစ်လာရင်ဒီအကျိုးတရားပေါ်လာတယ်ဒီအကြောင်းတရားမရှိတော့ဘူးဆိုရင်ဒီအကျိုးတရားကလည်းမရှိတော့ဘူးဆိုတာကဉာဏ်နဲ့မြင်နေတယ်အဲ့ဒီလိုမမြင်တတ်ဘူးဆိုလို့ရှိရင်ဘာဖြစ်လဲအကြောင်းမရှိဘဲနဲ့သူ့တဘာဝအလျောက်ဖြစ်နေပါတယ်ဆိုတဲ့အက္ခရိယဒိဋ္ဌိမျိုးပေါ်လာတတ်အကျိုးတရားတွေမှာပြုလုပ်နေတဲ့အကြောင်းမရှိပါဘူးဆိုပြီးတော့အဲ့ဒီလိုမှားမှားယွင်းယွင်းယူဆတတ်တဲ့အက္ခရိယဒိဋ္ဌိဝင်လာနိုင်တယ်ပြုလုပ်နေတဲ့ပုဂ္ဂိုလ်မရှိဘူးပြုလုပ်နေတဲ့တရားဆိုတာမရှိဘူးအကျိုးတရားတွေဟာသူ့ဟာသူဖြစ်လာတယ်လို့ဒီလိုလက်ခံယုံကြည်နေတဲ့အက္ခရိယဒိဋ္ဌိဒီအက္ခရိယဒိဋ္ဌိကလည်းစိစိစစပြောရင်တော့အကြောင်းကျိုးနှစ်လုံးကိုပယ်တဲ့ဝါဒတွေပါပဲနော်ကဲမှားမှားယွင်းယွင်းဖြစ်မယ်ဆိုလို့ရှိရင်အက္ခရိယဒိဋ္ဌိကိုလည်းသွားပြီးစွဲယူမိတာဖြစ်တတ်တယ်ကဲနောက်တစ်ခုဧဝံဓမ္မတာနိဧဝံဓမ္မတာနိဆိုတာကဘာပြောတာလဲဝိဇ္ဇာတိဟိပါဏကာရဏေဟိသင်္ခါရဒိနံယေဝတံဘောခိရာတိဟိတတိအာဒိနာဝိယနအညေတန္တိအယံဧဝံဓမ္မတာနယောနာမဘာပြောတယ်အဝိဇ္ဇာစတဲ့အကြောင်းတရားတွေကြောင့်ဖြစ်ရင်သင်္ခါရစတဲ့အကျိုးတရားတွေပဲဖြစ်တယ်တနည်းအားဖြင့်စုပေါင်းပြောမယ်ဆိုရင်ပေါ့အဝိဇ္ဇာတဏှာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်ဖြစ်မယ်ဆိုရင်ဝိညာဉ်ယုတ်သလနာဖတ်တာဝေဒနာဆိုတဲ့အကျိုးတရားပဲပေါ်တယ်တခြားအကျိုးတရားပေါ်ရုပ်ဓမ္မတာမရှိဘူးအဲ့ဒီလိုသိတာကိုဘာလို့ခေါ်လဲဥစ္စနုဥပမာလေးနဲ့သူကပေးထားတာကဥစ္စနုနွားနို့ကနေဖြစ်ခဲ့မယ်ဆိုလို့ရှိရင်ဘာဖြစ်လာမလဲနွားနို့ကနေပြီးတော့ကျိုးလိုက်ချက်လိုက်လို့ရှိရင်ဒဋ္ဌိခေါ်တဲ့ဒိင်ခဲဖြစ်လာမယ်ပေါ့ဟုတ်တယ်မလားနွားနို့ကနေဒိင်ခဲစသည်တာဖြစ်တယ်နွားနို့ဖြစ်မယ်ဒိင်ခဲဖြစ်မယ်ထောပဖြစ်မယ်စီဥဖြစ်မယ်ရက်တက်ကြီးဖြစ်မယ်စသည်ဖြင့်ဒီလိုအဆင့်ဆင့်သွားတယ်နော်အဲဒီတော့အဲ့ဒီလိုသာဖြစ်လာမယ်ဒီတခြားအကြောင်းတရားတွေဒီနွားနို့ကနေပြီးတော့တခြားပုံစံပြောင်းပြီးဖြစ်သွားရုံတမတာမရှိဘူးဖြစ်ခြင်းဒိင်ခဲဖြစ်မယ်သို့မဟုတ်ထောပဖြစ်မယ်သို့မဟုတ်ရက်တက်ကြီးဖြစ်မယ်သို့မဟုတ်နို့တန်းဖြစ်မယ်ပေါ့ဟုတ်တယ်မလားစီဥတို့ထောပတို့ဒါတွေအကုန်လုံးဖြစ်သွားမယ်အဲ့ဒီပုံစံလေးတွေကအကျိုးတရားလေးတွေပေါ်လာသလိုပဲတဲ့နော်အဝိဇ္ဇာစတဲ့အကြောင်းတရားတွေထင်ရှားရှိခဲ့ရင်သင်္ခါရစတဲ့အကျိုးတရားတွေပေါ်လာတယ်ဒါဓမ္မတာပဲတခြားအကြောင်းတရားတွေပေါ်ရုံဓမ္မတာမရှိဘူးတဲ့အဝိဇ္ဇာစတဲ့အကြောင်းတရားတွေတကယ်ထင်ရှားဖြစ်ခဲ့ရင်သင်္ခါရစတဲ့အကျိုးတရားတွေပေါ်လာမယ်သင်္ခါရစတဲ့အကြောင်းတရားထင်ရှားရှိခဲ့ရင်ဝိညာဉ်ဆိုတဲ့အကျိုးတရားပေါ်လာမယ်ဝိညာဉ်ဆိုတဲ့အကြောင်းတရားထင်ရှားရှိခဲ့ရင်နာယုတ်ဆိုတဲ့အကျိုးတရားပေါ်လာမယ်သူဆိုင်ရာအကြောင်းတရားကြောင့်ဆိုင်ရာအကျိုးသာပေါ်တယ်တခြားအကျိုးတစ်စုံတရားပေါ်ရုံဓမ္မတာမရှိဘူးအဲ့ဒီလိုသိတာကိုဧဝံဓမ္မတာနည်းကိုသိတယ်လို့ခေါ်ပါတယ်ဒါကြောင့်ဥစ္စနပရိစ္ဆသမုပ္ပါပထမနည်းလေးကိုလည်းသိအောင်ကြိုးစားပြီးသင်ပေးနေရတယ်နော်ဘာဖြစ်လို့လဲဒီရှုွက်ကလေးတွေနားလည်စေခြင်းလို့နော်ကဲယံတမ္မပတ္တံတော်ပစ္စယနုရူပတော်ဖလာဝဘောဓတော်အဟိတုကဒိဋ္ဌိအကရိယာဒိဋ္ဌိသဗ္ဗဇဟတိယံယင်ဧဝံဓမ္မတာနည်းကိုတမ္မကောင်းမွန်မှန်ကန်စွာပတ္တတော်ဉာဏ်ပညာမျက်စိဖြင့်မြင်တွေ့သောသူသည်ပစ္စယနုရူပတော်အကြောင်းအလျော်သောဖလာဝဘောဓတော်အကြောင်းအလျော်သောအဖြစ်ဖလာဝဘောဓအကျိုးတရားကိုထိုးထွင်း၍ဉာဏ်ဖြင့်သိမြင်ခြင်းကြောင့်အဟိတုကဒိဋ္ဌိသအဟိတုကဒိဋ္ဌိကို၎င်းအကရိယာဒိဋ္ဌိသအကရိယာဒိဋ္ဌိကို၎င်းမဇဟတိပဲစွန့်၌အဟိတုကဒိဋ္ဌိကလည်းအကြောင်းမရှိဘူးလို့ယူတဲ့ဝါဒအကရိယာဒိဋ္ဌိကလည်းအကျိုးမရှိဘူးလို့ယူတဲ့ဝါဒမျိုးပဲအကြောင်းကျိုးနှစ်လုံးကိုပယ်တဲ့ဝါဒကြီးပဲအဲ့ဒီအဟိတုကဒိဋ္ဌိအကရိယာဒိဋ္ဌိနှစ်မျိုးလုံးကိုပယ်စွန့်နိုင်တဲ့စွမ်းအားရှိတယ်ဧဝံဓမ္မတာနည်းကိုကောင်းမွန်မှန်ကန်စွာသိခဲ့မယ်ဆိုရင်ဘာကြောင့်လဲအဝိဇ္ဇာစတဲ့အကြောင်းတရားတွေထင်ရှားရှိနေခဲ့ရင်သင်္ခါရစတဲ့အကျိုးတရားတွေဖြစ်တဲ့ကိုကိုယ်တိုင်မျက်မှောက်မြင်နေတယ်တနည်းအားဖြင့်ပြောရင်ဝိဇ္ဇာတဏှာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်ဝိညာဉ်ယုတ်သလနာဖတ်တာဝေဒနာဆိုတဲ့အကျိုးတရားတွေပေါ်နေတာကိုကိုယ်တိုင်မျက်မှောက်သိအဝိဇ္ဇာတဏှာဥပါဒသင်္ခါရကံစတဲ့အကြောင်းတရားတွေမရှိခင်ဝိညာဉ်ယုတ်သလနာဖတ်တာဝေဒနာဆိုတဲ့အကျိုးတရားတွေလည်းမရှိတော့ဘူးဆိုတာကိုယ်တိုင်မျက်မှောက်သိနေတဲ့အတွက်ကြောင့်အဟိတုကဒိဋ္ဌိအကရိယဒိဋ္ဌိတွေဝင်ခွင့်ရသေးလားအကြောင်းမရှိပါဘူးအကျိုးမရှိပါဘူးလို့ယူတဲ့ဒီဒိဋ္ဌိကြီးတွေဖြစ်နိုင်အောင်မလားမဖြစ်တော့ဘူးအကြောင်းနဲ့လျော်တဲ့အကျိုးသာဖြစ်တယ်အကြောင်းနဲ့မလျော်တဲ့အကျိုးတွေမဖြစ်ဘူးနန်းကနေဖြစ်ခဲ့ရင်စီဖြစ်မယ်ဟုတ်တယ်မလားအဲ့ဒီပုံစံပဲသဲကနေစီပဲလို့မှမဖြစ်နိုင်ဘူးဒါပေမဲ့လို့ဘာဖြစ်လဲမိစ္ဆာပတ္တံတော်ပစ္စယနုရူပံဖလပုတ္တိအခေတဝါယတောကုတောစီယတကတ္တစီအတ္တံဘဝခယနာတောအဟိတုကဒိဋ္ဌိစေဝနိယတအဝတိသဥပါတိယတိဘာပြောလဲဒီဧဝံဓမ္မတာနည်းကိုကောင်းမွန်မှန်ကန်စွာမသိခဲ့ဘူးဆိုလို့ရှိရင်တဲ့ဘာဖြစ်လဲမှားမှားယွင်းယွင်းနဲ့သိခဲ့မယ်မြင်ခဲ့မယ်ဆိုလို့ရှိရင်အကြောင်းနဲ့လျော်တဲ့အကျိုးတရားရဲ့ဖြစ်မှုကိုလက်မခံတော့
သိမှမသိတာပေါ့ခုနကအဝိဇ္ဇာကြောင့်သင်္ခါရဖြစ်တဲ့တခြားအကျိုးတစ်စုံတရာမဖြစ်ဘူးအကြောင်းနဲ့လျော်တဲ့အကျိုးဖြစ်မှုပဲအဲ့အကြောင်းနဲ့လျော်နေတဲ့အကျိုးဖြစ်မှုကိုကိုကမမြင်ဘူးဆိုလို့ရှိရင်တဲ့ဘာဖြစ်တတ်လဲအကြောင်းနဲ့လျော်တဲ့အကျိုးဖြစ်မှုကိုကိုကလက်မခံတော့လက်မခံတဲ့အတွက်ဒီပုဂ္ဂိုလ်ဒီဘာဖြစ်လဲယတ္တကုတောစီယတ္တကတ္တစီအတ္တမောခဏတော့ဒီသောတခုသောအကြောင်းကြောင့်ဒီသောတခုသောအကျိုးတရားဖြစ်ပေါ်တယ်ဆိုတာကိုလည်းသူဘယ်လိုမှလက်မခံတော့လက်မခံတဲ့အတွက်သူကဘာဖြစ်လဲအဲ့ဒီတုကဒိဋ္ဌိအကြောင်းမရှိဘူးဆိုတဲ့အဲ့ဒီတုကဒိဋ္ဌိကိုလည်းသွားပြီးဆွဲယူတတ်တယ်နိယတဝါဒတတ္တဝါတွေမှာကျိန်းတွေသတ်မှတ်ထားတဲ့အကျိုးတရားရှိတယ်အဲ့ဒီအကျိုးတရားတွေကဘယ်လိုမှပြောင်းလဲလို့မရပါဘူးဆိုပြီးယူထားတဲ့နိယတဝါဒဆိုတဲ့ဝါဒတစ်မျိုးရှိတယ်အဲ့ဒီနိယတဝါဒတွေကိုလည်းသွားပြီးဆွဲယူမိတာဖြစ်တတ်တယ်အဟိတုကဒိဋ္ဌိလည်းဖြစ်နိုင်တယ်နိယတဝါဒသမားလည်းဖြစ်သွားနိုင်တယ်ဒီတော့ဒီကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားမှာလာရှိနေတဲ့ဒီနီးလေးနီးကိုပုံစံမှန်မသိဘူးဧကတ္တနီးနန္ဒတ္တနီးအဗျာပါရနီးဧဝံဓမ္မတာနီးဒီနီးလေးနီးကိုပုံစံမှန်မသိဘူးဆိုလို့ရှိရင်ဒိဋ္ဌိတွေအမျိုးမျိုးဝင်မလာနိုင်ဘူးလားဝင်လာနိုင်တယ်ဥစေရဒိဋ္ဌိလည်းဝင်လာနိုင်တယ်သတ္တရဒိဋ္ဌိလည်းဝင်လာနိုင်တယ်အဟိတုကဒိဋ္ဌိအကရိယဒိဋ္ဌိအတ္တဒိဋ္ဌိနိယတဝါဒဆိုတဲ့ဒီမိစ္ဆာဝါဒမိစ္ဆာဒိဋ္ဌိအမျိုးမျိုးလည်းဝင်မလာနိုင်ဘူးလားဝင်လာနိုင်တယ်ဒီမိစ္ဆာဒိဋ္ဌိအမျိုးမျိုးတွေကိုပယ်ဖြတ်နိုင်ရေးအတွက်လက်နဲ့ကောင်းနေပါလေကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါကိုသိဖို့အဓိကဖြစ်ပါတယ်ဒါကြောင့်ဒီကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားကိုမသိခဲ့ဘူးဆိုလို့ရှိရင်မေဖို့နိဗ္ဗာန်ရမလားမရဘူးလားမရနိုင်ဘူးဆိုတာနဲ့ပတ်သက်လို့မြတ်စွာဘုရားမဟာနိဒာနသုတ်တံမှာအတိအကျဟောထားပါတယ်ဘာကြောင့်ဒီမဟာနိဒာနသုတ်တံကြီးကိုဟောရတယ်လို့မေးရင်လေတစ်ချိန်ရှင်အနန္ဒကိုရောမြတ်ကညနေကျန်အခါတပါးတီတီကိန်းအောင်ရာမနေ့လေအခါသမဘဝင်စားပြီးတပါးတီတီကိန်းအောင်ရာမထပြီးတော့ညနေကျန်အခါဘုရားရှင်ထံကိုသူကချင်းကပ်တယ်ဘာကြောင့်ချင်းကပ်လဲအဲ့ဒီနေ့မှာသူကနေ့လေအခါမှာနေ့တန့်စင်တဲ့အချိန်ခါမှာကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားတွေကိုအစကနေအဆုံးကနေအစအနုလောမပရိလောမနည်းအပြင်လည်းသူရှုပါတယ်အလဲကောင်းကနေဖောက်ပြီးတော့အရင်အလဲကောင်းကနေဖောက်ပြီးတော့အဖျားအဲ့ဒီနည်းအပြင်လည်းသူကပြိဿသမုပ္ပါဒေသနာတော်တွေကိုရှုပွားသုံးသပ်ပါတယ်ရှုပွားသုံးသပ်လိုက်တဲ့အချိန်ခါမှာသူညာထဲမှာဒီကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားတွေကသိပြီးတော့ပေါ်လင်ထင်ရှားနေတဲ့အတွက်လွယ်သလိုဖြစ်ဒီအချက်ကိုပြဿနာတစ်ခုလုပ်ပြီးတော့မြတ်စွာဘုရားထံငါသွားပြီးလျှောက်ထားခဲ့ရင်တော့မြတ်စွာဘုရားကငါတရားကောင်းတစ်ပုဒ်တော့ဟောထားလေရဲ့လို့အာယုံယူပြီးတော့ညနေကျအခါတရားနာခြင်းနဲ့ဥတည်ချက်ဖြင့်ဘုရားရှင်ကိုဒီမေကုန်းလေးသူကသွားမေးမြတ်စွာဘုရားကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားကြီးအခက်ခဲတဲ့နည်းနည်းတဲ့သို့တော်လဲတပည့်တော်ရဲ့ဉာဏ်ထဲမှာတော့တိမ်တိမ်လေးဖြစ်နေပါတယ်ဆိုပြီးတော့လျှောက်ထားလိုက်တော့မှအဲ့ဒီခါမှာမြတ်စွာဘုရားကမဟေယံအာနန္ဒမာယံအာနန္ဒစေတအာနန္ဒသင်ဒီလိုမပြောနဲ့ဆိုပြီးတော့ဒီမဟာနိဒာနသုတ်တံကိုဘုရားဟောပေးပါတယ်အဲ့ဒီသုတ်တံမှာဒီနေရာမှာပြောလို့တဲ့အချက်ကြီးကဘာလဲဂံမီရောစာယအာနန္ဒပရိစ္ဆသမုပ္ပါဒောဂံမီရာဝဘသောသဣတတသာနန္ဒဓမ္မတအနန္တုဘောဓအပတိဝေဒာဧဝမယံပဇာတန္တကုလကဇာတကုလဂန္ဓိကဇာတာကုလဂန္ဓိကဇာတမုံဇာပပဇာဗုဒ္ဓအပယံဒုက္ကတေဝိနိပါဒံသန္တရဏတိဝတ္တိဘာပြောလဲအာနန္ဒညီဘောအာနန္ဒအယံပရိစ္ဆသမုပ္ပါတောဤကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားသည်ဂံမီရောစနဲ့လဲနဲ့နဲ့ဤဂံမီရာဝါဘာသောစနဲ့နဲ့သည်အတွက်နဲ့နဲ့ရောင်းလဲထင်ဤအာနန္ဒညီဘောအာနန္ဒဣတတဓမ္မတာဤကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားကိုအနန္တုဘောဓညာတပရိညာပညာဖြင့်အဖမအထထထွတ်၍မတည်ခြင်းကြောင့်အပတိဝေဒာတိရဏပရိညာဗဟာနပရိညာပညာဖြင့်မက်ဆိုင်ဖို့ဆိုင်ထွတ်တွင်၍မတည်မြင်ခြင်းကြောင့်ဧဝံဤသို့ကလောက်အယံပဇာဤတတဝအပေါင်းသည်တန္တာကုလကဇာတယကံသည်တို့ဤတန္တာကုလကဇာတရှုပ်ထွေးပွေလီလှစွာသောယကံသည်တို့ဤချီကင်းချီတွေးခဲ့သို့ဖြစ်၍ကုလကန္ဒီကဇာတရှုပ်ထွေးပွေလီလှစွာသောစာပေါင်းသောငှဲ့မှအတိုက်တော်ဖွယ်ဖြစ်၍မုံဇာပပဇာဗုဒ္ဓရှုပ်ထွေးပွေလီလှစွာသောဖြူစံမြက်ပြိစံမြက်ဖြူစံမြက်ပြိမြက်ခြေသုပ်ကြုံခဲ့သို့ဖြစ်၍အဘယဒုက္ခတေမကောင်းမှုပြုတို့ဤလာရောက်ရာဖြစ်သောဝိနိပါဒံအလိုအာသာသန္တာကင်းလျက်ဖြိုဖျက်ပြိုကွဲပြည့်စည်လျက်ကြာရောက်ရာဖြစ်သောအဘယံစအဘေသန္တရာကို၎င်းသန္တာရံစကျွန်းသောသန္တရာကို၎င်းနာတိဝတ္တေတိမကျော်လမလွန်မြောက်နိုင်ပေဓမ္မနိဒာနသုတ်တံနော်မဟာနိဒာနသုတ်တံမှာမြတ်စွာဘုရားဟောထားတဲ့ဒီကနိကေသုံးမဟာဝါပါဠိတော်သံမျက်နှာ49မဟာနိဒာနသုတ်တံမှာဘုရားဟောတော်မူတဲ့ဒေသနာပါပဲဘာပြောတာလဲစေတအာနန္ဒာဒီကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားဟာနည်းနည်းတဲ့အတွက်ကြောင့်နည်းနည်းရောင်လည်းထင်ပါတယ်
Cheta Ananda, di Joseph Prisa, the Boba, the Bodiago, Ladawadi, Nyada Brina Pina, look, Koso Adet, Namaruba, Brisida, Nyambisia Briga, Tinaba, no? Eri Nyada Brina Nyambina Pine, Leozwa, Timpam Yazwa, Taka, told him a DJ. Tirana Brina Bahana, Brina, look, Koso Adet, Teba, Uba, Nanyani, Manyani Pine, Messai, Hosai, told him, Madimin Jinja. He that Dawariha, he loved down my Silia Lazare, Tandra Kirema, showed her bully lad, Yagandido, she wicked, showed her bully Vinijayare, showed her bully lad, Savano Hemaya, like the web Pibiro, he Tandra Girema, showed her bully Vinijayare, showed her bully lad, Puzamia, Vimiadigo, Joan Lobiro. She thought Joan loved her, she thought Joan Quemachida, Puzamia, Vimiadiha, showed her bully be neither over, he Tandra Girema, Nilijare. Magabu Biduya, Laya Pide, a bed doggy bay, a low other sanda, Masiva bay. Payopia, Yoga, Yasi Jaya, a bed than Rabe Male, Malomyo Sanjabu. You know Dugri than Rabe Male, Malomyo Sanjabu, so we deal with her. No? Any Hoja Jago, Goga Biro, Udino. Brisa the Muba, Quinto, Brisa the Muba, we went Tamoha, we know the Tagramayo. We don't even Tagra Dudia, address a man and said to Mago, Belusum Chatale. Nyana Dina the Mani Bora Dilaya Duneti Dina, Mawasaka Mabada Ledawa, Adani Wisagamiwa, Nisa Nimantana, Nandrabia Madidona Gosi, Tupi Nandre Piati. Tomadi Bora Dilaya, Tomadi Hudom Yado Jopia tonight. Tuniti Dina Gonzwa on Duita Ado. Bora Dilaya, Tomadi Hudom Yado Jopia tonight. Tuniti Dina Miamia Te on Gonzwa Duita Ado. Yana Dina Yandi Hudo Danayapi. Nisa Nimantana Dadawa Dogo, Amiambia Nimba Nisadado. Adani Wisaka, Miwa Mojo Sewongedo. Nisa Nimantana Dadawa Dogo, Amiambia Nimba Nisadado. Pawasaka Padisa Damoba Dandras. Sayahu Koso Ado Pawasako Abralidowa. Mapokwe Naimu Nandrabia Madida Dandra Hosia Doka Dandra Be Doka Go Jolan Lumyogi Duado Kosi Dizondiado Dudi Nandrabia Madida Dandra Be Doka Go Jolan Lumyogi Duado Kosi Dizondiado Dudi Dubi Nandrebi Emeye Adwin Night Doma Leve Na Adi Masiga Zahubi Dadawado Mojo Sewolo and Yemabia Himban Hisa needed. The Badisa the Moba, Nandra say hello, Koso at the Boa Sejigo. Tomadi who the Jokia tent, Miamia tent on Gonzo Duitade. Nyandi who the Daniapi, Mapokwe name. Nandra was in a Dokama, Jola Longa got a Bogosura. He may a twin night, don't man. The Zodio do who you Machika is a Bubabu, so we deal a DJ something. No? Pema Sonkatale. Namoha we don't need Atagara Samana, the assistant go. We don't need Atagara to the address Samana, Yana said Dema, Sonkatale. You know, Piazing Alemani than a Dodama. Young Joseph Brisa, the Mobile, what Yarigo, a new border and Yam. But he waited and young called it, Yanababi and told him about the danger. A bed on Ramal and Melomio Haimu. A bear might dream needed. Dugadi, Dandra Male, Jolo, Lumio Jinga, Mason and Gulu, Piazingale hot. And Tagradi Yagale, Prisa the Muba, Dandra Zayago, Yan, Mapon Quentin, when Dandra Mal, Lumio got a Bogosra, imitate dog Male, Masiga, Zuba, Gulu, Pilu Quenta. Palido, a son, a Tagraya, a son, Nino Mula, Nino Nide, Kinga Yene, Yamuna, Yo in the Dare, Pitadalo. Yebuna ye yola in the Dare Fedwado, Nakulo Nini. The Lauda Aso Nine, Di Balido Giri, Di Tegra Giri go, Pelu Yavamna. Yavu, Pagines in Coca, Kaluna, John Judge, Sibu Dore. No? Having a Diama Diraga, a new border Yanele Diam, but he waited Yanele Diam. He John Joseph Brisa the Muba, the body Arigo. No? Here, the Brisa the Muba, Enga Yadigo, Quaran Challenge, Enga Venechila, Senache.
ဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်သလယရဏဖတ်တဝေဒနာတဏဥပါဒံဘဝဇာတိစရမရဏဆိုပြီးဘယ်နှချက်ရှိလဲ12ချက်အဲ့ဒီ12ချက်တွေကိုလက္ခဏာရတ္တပစ္စုပ္ပရပရတ္တအဖြစ်သိသိတာကိုဉာဏ်စဉ်နည်းရပြောရင်တော့နာမရူပပရိစ္ဆေဒဉာဏ်လို့ခေါ်တယ်အဲ့ဒီလက္ခဏာရတ္တပစ္စုပ္ပရပရတ္တအဖြစ်သိသိပြီးတဲ့အချိန်ခါမှာအဝိဇ္ဇာကြောင့်သင်္ခါရဖြစ်ပုံသင်္ခါရကြောင့်ဝိညာဉ်ဖြစ်ပုံကြောင်းကျိုးဆက်တဲ့ဘောကိုသိသိတက်ပြီးရှုရနော်ဝိညာဉ်ကြောင့်နာယုတ်ဖြစ်ပုံနာယုတ်ကြောင့်သလယရဏဖြစ်ပုံသလယရဏကြောင့်ဖတ်တဖြစ်ပုံဖတ်တကြောင့်ဝေဒနာဖြစ်ပုံဝေဒနာကြောင့်တဏှာဖြစ်ပုံတဏှာကြောင့်ဥပါဒံဖြစ်ပုံဥပါဒံကြောင့်ဘဝဖြစ်ပုံဘဝကြောင့်ဇာတိဖြစ်ပုံဇာတိကြောင့်သရမဏဖြစ်ပုံသောကပရိဒေဝဒုက္ခဒေါမနတဥပါယတဖြစ်ပုံတွေကိုသိသိတက်ပြီးဉာဏ်နဲ့မြင်အောင်ရှုရအဲ့ဒီလိုကြောင်းကျိုးဆက်တဲ့ဘောတွေကိုရှုတဲ့အပိုင်းကဉာဏ်စဉ်ဤအရာပြည့်စရာပရိကဉာဏ်ဖြစ်ပါတယ်အဲ့ဒီနာမရူပပရိစ္ဆေဒဉာဏ်နဲ့ဒီပြည့်စရာပရိကဉာဏ်နှစ်ပါးကိုအနုဘောဓဉာဏ်လို့ခေါ်တယ်ဘာကြောင့်အနုဘောဓဉာဏ်လို့ခေါ်လဲအနုဘုဒ္ဓနာတိနာအနုဘောဓတကြိမ်တခါသိုံတဲ့ကိစ္စမပြေဘူးကျင်းဖန်များစွာထက်ခါသိမှလိုရင်းကိစ္စပြီးနိုင်လို့အနုဘောဓဉာဏ်လို့ဒီလိုသုံးထားပါနော်အဲ့ဒီအနုဘောဓဉာဏ်နဲ့လည်းဒီကြောင့်ကျိုးဆက်ပရိစ္ဆေသမုပ္ပါသဘောတရားတွေကိုထိုးထွင်းမသိပဲသံဃာမကျော်လွန်မြောက်တဲ့ပုဂ္ဂိုလ်ဆိုတာအိမ်မက်ထဲတောင်မှမရှိဘူးပါဘူးလို့ဒီလိုပြောနေနော်ကဲနောက်တစ်ခုပฏิဝေဒဉာဏ်ဆိုတာကတော့ဦးဇင်းတို့တိရဏပရိညာနဲ့ဗဟာဏပရိညာဆိုပြီးပရိညာ2မျိုးကိုပฏิဝေဒဉာဏ်ဆိုပြီးဒီနေရာမှာဖွင့်ထားတယ်တိရဏပရိညာဆိုတာကတော့ဦးဇင်းတို့ဝိပဿနာဉာဏ်ဤအထက်ပိုင်းဝိပဿနာဉာဏ်ဤပေါ့နော်ဝိပဿနာဉာဏ်ဤဟာလေတိရဏပရိညာလည်းအမိရတယ်ဗဟာဏပရိညာလည်းအမိရတယ်မဲ့ညာဟာလေတိရဏပရိညာဗဟာဏပရိညာအမိ2မျိုးပဲရနိုင်တယ်ဝိပဿနာဉာဏ်တွေကဦးဇင်းတို့သမတနာဉာဏ်နဲ့ဥရိယဗျာဉာဏ်2ခုအဲ့ဒီဉာဏ်2ခုကဒီပရိစ္ဆေသမုပ္ပါအင်္ဂါရက်တည်းရဲ့ဖြစ်ပြီးပြည့်နေတဲ့သဘောဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့ဒီတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့3တန်တင်ပြီးရှုလိုက်တဲ့အခါအနိစ္စပဲဒုက္ခပဲအနတ္တပဲလို့စူးစမ်းဆင်ခြင်ဆုံးဖြတ်တဲ့လုပ်ငန်းကိစ္စပြီးပြည့်စေနိုင်တဲ့ဉာဏ်ကြီးဖြစ်တယ်။ဘာဉာဏ်ကြီးလဲ။သမတနာဉာဏ်နဲ့ဥဒိယဗျာဉာဏ်ပြီးတော့အနိစ္စပဲဒုက္ခပဲအနတ္တပဲလို့စူးစမ်းဆင်ခြင်ဆုံးဖြတ်တဲ့လုပ်ငန်းရပ်ကိုပြီးစီးစေနိုင်တဲ့ဉာဏ်ကြီးဖြစ်လို့ဒီသမတနာဉာဏ်နဲ့ဥဒိယဗျာဉာဏ်နှစ်ပါးကိုဒီရဏပရိညာလို့ခေါ်ပါတယ်နော်စူးစမ်းဆင်ခြင်ဆုံးဖြတ်တဲ့လုပ်ငန်းရပ်တင်လားဆိုတော့မဟုတ်သေးဘူးသိတဲ့တရားတွေလည်းသူကသိတယ်ဘယ်လိုသိလဲအနိစ္စသဘောဒုက္ခသဘောအနတ္တသဘောဒီလည်းသိတယ်အနိစ္စဒုက္ခအနတ္တဖြစ်နေတဲ့ဒီသင်္ခါရဝိဇ္ဇာသင်္ခါရဝိညာဉ်နဲ့ရောက်တဲ့တရားတွေလည်းသူတို့ကထိုးထွင်းသိနော်သိတဲ့တရားတွေကိုသိပြီးအနိစ္စပဲဒုက္ခပဲအနတ္တပဲလို့စူးစမ်းဆင်ခြင်ဆုံးဖြတ်တဲ့လုပ်ငန်းရပ်တွေလည်းပူးတွဲပြီးဆောင်ရွက်သွားတဲ့အတွက်ဒီဉာဏ်နှစ်ပါးကိုတိရဏပရိညာလို့ခေါ်ပါတယ်ဗဟာဏပရိညာဆိုတာကတော့ဦးဇင်းတို့ဘင်္ဂဉာဏ်ကနေစပြီးတစ်ပိုင်းဝိပဿနာဉာဏ်ကိုဗဟာဏပရိညာလို့ခေါ်တယ်။ဘာကြောင့်လဲ။ထိုဘင်္ဂဉာဏ်ကနေစပြီးအထက်ပိုင်းဝိပဿနာဉာဏ်ရဲ့အခိုက်မှာဆံရကိလေသာတွေကိုဒီဝိပဿနာဉာဏ်တွေကတရင်ကအဖြစ်ပယ်တတ်သွားတဲ့အတွက်ဗဟာဏလည်းအမိရတယ်။သိတဲ့သင်္ခါရတရားတွေရဲ့သို့မဟုတ်ကြောင်းကျိုးဆက်ပရိစ္ဆေသမုပ္ပါသဘောတရားတွေရဲ့အပြည့်ကိုထိုးထွင်းသိနေတဲ့အတွက်သို့မဟုတ်အနိစ္စချက်ဒုက္ခချက်အနတ္တချက်တွေကိုထိုးထွင်းသိနေတဲ့အတွက်ကြောင့်လည်းပရိညာလည်းအမိရနော်။ဒါကြောင့်ဒီနှစ်ခုပေါင်းလိုက်တော့ဗဟာဏပရိညာဒီတော့အထက်ပိုင်းဝိပဿနာဉာဏ်တွေကဗဟာဏပရိညာအမိရကြတယ်။မဲ့ဉာဏ်ကလည်းတိရဏပရိညာဗဟာဏပရိညာအမိ2မျိုးပဲရတယ်။ဘာကြောင့်လဲ။မဲ့ဉာဏ်အတ္တကရတ္တနိဗ္ဗာန်ကိုအာရုံယူပြီးတော့မဲ့ဉာဏ်ဖြစ်ပေါ်လာတဲ့အခါဒီမဲ့ဉာဏ်ကဒီကြောင့်ကျိုးဆက်ပြိဿသမုပ္ပါသဘောလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာတရားတွေကိုမသိအောင်ဖုံးလွှမ်းထားတဲ့မောဟကိုအပြီးတိုင်ပယ်တတ်လိုက်တယ်။ဒီနည်းအပြင်လည်းပြောရင်တော့ဒုက္ခသစ္စာတရားသမုဒိယသစ္စာတရားသို့မဟုတ်သစ္စာ၄ပါးတရားကိုမသိအောင်ဖုံးထားတဲ့မောဟကိုအပြီးပိုင်ပယ်တတ်လိုက်တယ်။ပယ်တတ်လိုက်တဲ့အတွက်ကြောင့်သစ္စာ၄ပါးသိခြင်းဆိုတဲ့ကိစ္စဟာပြီးပြေသွားတယ်။ကိစ္စတတိအဖြစ်ပြီးတယ်။ကိစ္စတတိအဖြစ်ပြီးတဲ့အတွက်ဒီကြောင့်ကျိုးဆက်ပြိဿသမုပ္ပါဒ်ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောကိုမသိအောင်ဖုံးထားတဲ့မောဟကိုလည်းပယ်ပြီးဖြစ်သွားတယ်။ဒါကြောင့်ကိစ္စတတိအဖြစ်ဒီကြောင့်ကျိုးဆက်ပြိဿသမုပ္ပါဒ်သဘောတရားတွေအပေါ်နဲ့အနိစ္စပဲဒုက္ခပဲအနတ္တပဲလို့စူးစမ်းဆင်ခြင်ဆုံးဖြတ်တဲ့လုပ်ငန်းကိစ္စလည်းပြီးသွားတယ်ပြီးသားဖြစ်သွားတယ်။ကိစ္စတတိအဖြစ်တိရဏပရိညာလည်းအမိရတယ်။တခါဒီမဉ္ဇဉ်ဒီပယ်တဲ့ပယ်တိုက်တဲ့ကိလေသာတွေကိုအကျွမ်းမဲ့ပယ်တတ်သွားတယ်။သိတဲ့တဲ့အတ္တကရနိဗ္ဗာန်လည်းထိုးထွင်းသိတယ်ပယ်တဲ့ပယ်တိုက်တဲ့ကိလေသာတွေကိုလည်းပယ်ပြီးသိတဲ့အတ္တကရတ္တနိဗ္ဗာန်ကိုလည်းထိုးထွင်းသိတဲ့အတွက်ဗဟာဏပရိညာလည်းအမိရပြန်နေအဲ့ဒီလိုပေါင်းလိုက်ရင်ပရိညာဘယ်နှပါလဲ3ပါး
ဒီတော့ညာတပရိညာကိုအနုဘောဓညာဣရဏပရိညာနဲ့ဗဟာဏပရိညာကိုပฏิဝေဒညာဒီလိုသုံးထားတယ်အဲ့တော့အနုဘောဓညာနဲ့လည်းဒီကြောင့်ကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားတွေကိုမသိပဲပฏิဝေဒညာနဲ့လည်းဒီကြောင့်ကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားတွေကိုမသိပဲသန္တရာကကျော်လွန်လွန်မြောက်သွားတဲ့ပုဂ္ဂိုလ်ဆိုတာအိမ်မက်ကြီးအတွင်း၌တော်မှလည်းမရှိခဲ့စဘူးပါဘူးဆိုပြီးဒီလိုဖွင့်ဆိုထားတယ်နော်ဒီတော့ဒီလောက်တောင်ဖွင့်ဆိုထားတဲ့အတွက်ဥစဉ်တို့ပရိစ္ဆသမုပ္ပါသဘောတရားတွေကိုကိုယ်တိုင်မျက်မှောက်ထိုးထွင်းသိအောင်မရှုပဲသူများအပြောလေးနဲ့လွမ်းယုံတဲ့ဒီနေရာမှာကိစ္စပြီးနိုင်မလားမပြီးနိုင်ဘူးသူကအနုဘောဓဉာဏ်နဲ့လည်းသိရမယ်ပฏิဝေဒဉာဏ်နဲ့လည်းသိရမယ်လို့ဒီလိုအဖြေပေးထားတယ်နော်ဘုရားရှင်ကိုယ်တော်တိုင်ကလည်းအတိအကျဟောထားတယ်ကဲကောင်းပြီဒီလိုဆိုရင်ဒီနေရာမှာမေးစရာပေါ်လာတယ်ဒီလောက်တော့ခက်ခဲနေနေတဲ့ပြိဿသမုပ္ပါကျောင်းကျိုးဆက်သဘောတရားဒီအပေါ်၌ရှင်အနန္ဒကိုရောမြတ်ကသူကဘယ်လိုတယောက်ထားလဲသူ့အတွက်နည်းနည်းတဲ့ပြိဿသမုပ္ပါသဘောတရားတွေဟာလွယ်လွယ်ကလေးဖြစ်နေတဲ့တင်းရောင်လို့ထင်နေတဲ့အကြောင်းသူကတယောက်ထားဖို့နော်တယောက်ထားတဲ့အတွက်ကြောင့်မြတ်စွာဘုရားကခုနကမဟာနိဒနာသုတ်တံမှာလာတဲ့စကားကိုဘုရားရှင်ကအစရှိပြီးမဟာနိဒနာသုတ်တံကြီးကိုကြည်ကြည်ပြတ်ပြတ်ဟောပေးနေခြင်းဖြစ်ဟောပြလိုက်တဲ့အချိန်ကကြတော့ရှင်အနန္ဒကိုရောမြတ်ကဒီလောက်ခက်ခဲနေနေတဲ့ဒီပိဿသမုပ္ပါသဘောတရားတွေဟာသူ့ရဲ့ဉာဏ်၌ဘာကြောင့်လွယ်နေရတယ်လဲလို့မင်းရင်အထက်ကရာကအကြောင်း၄ချက်ပြထားပါတယ်နော်မဟာနိဒနာသုတ်တံသုတ်မဟာဝါအထက်ကရာမဟာနိဒနာသုတ်တံအဖွင့်စာမျက်နှာ88မှာသူကအကြောင်း၄ချက်ပြထားတယ်ဘယ်လိုလဲထေရတာဟိသတုဟိကာရဏေဟိဂမ္မီရောပိပရိစ္ဆသမုပ္ပါဒောဥဒ္ဒနောတိဥပဋ္ဌာတိရှင်အနန္ဒကိုရောမြတ်တန်ထမှာအကြောင်း၄ချက်ကြောင့်နည်းနည်းနေတဲ့ပရိစ္ဆသမုပ္ပါသဘောတရားဟာပေါ်ပေါ်လွယ်လွယ်ကြီးဉာဏ်ထဲမှာသင်နေတယ်ဘယ်လိုအကြောင်း၄ချက်လဲဘောဂုဘာနိတိယတမ္ပတိယဒိဋ္ဌဝါသာဒိဋ္ဌဝါဒေနာသောတာပန္နတယဘုဒ္ဓတဘာဝေနာတိနံပါတ်1ပုဂ္ဂုပနိတိယတမ္ပတိယရှေ့ကောင်းမှုဥပနိတိယနဲ့ပြည့်စုံခြင်းဒါကအကြောင်းတစ်ခုနော်နံပါတ်2ဒိဋ္ဌဝါဒဘုရားရှင်တို့လို့ရှင်သာရိပုတ္တရာတို့လို့ရှင်မောဂလန်တို့လို့ရှင်မဂိစီတို့လို့ရှင်မကတ္တဗတို့လို့ရှင်မကုဋ္ဌိကတို့လို့စတဲ့နိဗ္ဗာန်သို့သွားရစိတ်ကံကောင်းကြီးတွေဖြစ်တဲ့အမိကောင်းဆရာကောင်းသမားကောင်းတွေကိုအမြဲတမ်းမှီဝဲစိတ်ကပ်ခြင်းဒါကဒိဋ္ဌဝါဒခေါ်တယ်ဒါကလည်းအင်္ဂါတစ်ခုအကြောင်းတရားနော်နောက်တစ်ခုနံပါတ်3ကသောတပန္နဒါယသောတပန်ဖြစ်ခြင်းဒါကလည်းအကြောင်းတစ်ခုနံပါတ်4ကဘုဒ္ဓဘာဝိနာရှင်အနန္ဒကိုရောမြတ်ကအမတဘုဒ္ဓများဘုဒ္ဓအရာမှာသူကဣတိရတဲ့ပုဂ္ဂိုလ်ဖြစ်နော်အဲ့ဒါကလည်းအင်္ဂါတရားပေါင်းလိုက်တော့အင်္ဂါဘယ်နှချက်လဲ၄ချက်အဲ့ဒီအကြောင်းအင်္ဂါ၄ချက်နဲ့ပြည့်စုံနေတဲ့အတွက်ကြောင့်ခက်ခဲနေနေတဲ့ပရိစ္ဆသမုပ္ပါသဘောတရားတွေဟာရှင်အနန္ဒရဲ့ဉာဏ်ထဲမှာလွယ်လွယ်ကလေးထင်နေခြင်းဖြစ်တယ်ဆိုပြီးဒီလိုဖွင့်ဆိုထားပါတယ်နော်အဲဒီတော့ပုဗ္ဗဗနိတ္တယတမ္ပတ္တိဖြစ်ကောင်းမှုဥပနိတ္တယတမ္ပတ္တိနဲ့ပြည့်စုံတယ်ဆိုတော့ကဘာတသိန်းနဲ့ချီပြီးရှင်အနန္ဒကိုရောမြတ်ကပါရမီဖြည့်ခဲ့ပါတယ်နော်ကဘာတသိန်းအတွင်းမှာဖြည့်ဆည်းဖို့ခဲ့တဲ့ပါရမီတွေကခုလက်ရှိရှင်အနန္ဒကိုရောမြတ်ရဲ့ဉာဏ်အစဉ်မှာကြောင်းကျိုးတဲ့ပြိဿသမုပ္ပါသဘောတရားတွေကိုလွယ်လွယ်ကလေးနဲ့သိလာအောင်ဥပနိတ္တယတတ္တိနဲ့ကျေစုပြုပေးနေတယ်။ဒါကြောင့်ပါရမီမဖြစ်တင်ဘူးလားဒီကကြီးတွေမကြီးဟမ်ဖြစ်တင်ကြတယ်။အချိန်ကြီးအလကားဖြုံးနေဖို့သိပြီးမကောင်းကြဘူးနော်။ဒီပါရမီတွေကဝိုင်းကြည့်ဖြည့်လိုက်တဲ့အခါအမတန်ခက်ခဲပါတယ်အမတန်နည်းနည်းပါတယ်ဆိုတဲ့ဒီပိဿသမုပ္ပါသဘောတရားဒီပင်ရှင်အနန္ဒကိုရောမြတ်ရဲ့ဉာဏ်ထဲမှာဘယ်လိုဖြစ်လာလဲ။လွယ်လွယ်လေးဖြစ်လာနော်။နောက်အကြောင်းတစ်ခုကတော့နံပါတ်2ကပါလေဒိဋ္ဌဝါဒဒိဋ္ဌဝါဒဆိုတာကဘာလဲလို့မေးရင်ဒိဋ္ဌဝါဒောတိပုဏ္ဏပုဏ္ဏကရုဏာတန္တိကေဩဃဟနာတဝနာပရိပု္ပ္ပနာဓာရဏာနိဥစ္ဆန္တိဒိဋ္ဌဝါဒောတိဒိဋ္ဌဝါဒဟုတိကပုဏ္ဏပုဏ္ဏအဖမအထတ္တကရုဏာအလေးကရုပြုအပ်တဲ့ဆရာကောင်းသမားတို့ဤဌာန၌ကရုဏာအလေးကရုပြုတိုက်သောဆရာသမားတို့ဤတန္တိကေဌာန၌ဩဃဟနာတဝနာပရိပု္ပ္ပနာဓာရဏာနိသင်ယူခြင်းကြားနာခြင်းမေးမြန်းခြင်းဆောင်ထားခြင်းတို့ကိုဟုတ်စာတိခေါ်ဆိုအပ်ကုန်၏အလေးကရုပြုတိုက်တဲ့ဒိဋ္ဌဝါဒမြည်တဲ့ဆရာကောင်းသမားကောင်းတွေရှိဘာဖြစ်လို့ဒီဆရာကောင်းသမားကောင်းတွေကိုဒိဋ္ဌလို့ခေါ်ရလဲနိဗ္ဗာန်တို့ကုခတ်ခြင်းနဲ့ဆိုလို့ရှိရင်ဒီစိတ်ကံကောင်းကြီးတွေထံမှာချင်းကပ်ပြီးကုခတ်မယ်ဆိုရင်လွယ်လွယ်နဲ့ကုခတ်လို့ရတယ်ဒါကြောင့်
ဆရာကောင်းသမားတွေကိုနိဗ္ဗာန်သို့တွားရစိတ်ကောင်းကောင်းကြီးတွေဖြစ်လို့ဒိဋ္ဌာလို့ခေါ်ပါတယ်ဒိဋ္ဌာအမိရတဲ့ဆရာသမားတွေထံမှာချင်းကပ်ခါစားခြင်းကိုဒိဋ္ဌဝါဒလို့ခေါ်တယ်နော်ပြီးတော့သာသနာတော်မှာအကောင်းဆုံးစိတ်ကံတွေပဲစိတ်ကံတယ်ဘုရားရှင်ဘောဒါအကောင်းဆုံးအလေးစားတိုက်ဆုံးဆရာသမားပဲနော်ဒုတိယအကောင်းဆုံးစိတ်ကံကရှင်သာရိပုတ္တရာရှင်မောဂလန်တို့စတဲ့စိတ်ကံကောင်းကြီးတွေပဲနော်အဲ့ဒီစိတ်ကံကောင်းကြီးတွေထံမှာရှင်အနန္ဒကိုရောမြတ်ကချင်းကပ်ပြီးတော့သူကဘာလုပ်လဲဥက္ကဟဏပါဠိတွေကိုသင်ယူတယ်ပါဠိသင်ယူတာကိုဥက္ကဟဏလို့ခေါ်တယ်နံပါတ်1နော်နံပါတ်2ကသဝနာအဋ္ဌသဝနာဆိုပြီးဖွင့်ထားတယ်ပါဠိတော်ရဲ့အ내ကိုကြားနာခြင်းဒီပါဠိတော်ကဘာကိုဆိုလိုတယ်ဆိုတဲ့အ내သဘောလေးတွေကိုသိအောင်ကြားနာရနောက်တစ်ခုပရိပု္ပ္ပနနံပါတ်3ပရိပု္ပ္ပနဆိုတာကတော့ဦးဇင်းတို့ဂန္ထိလို့ခေါ်တဲ့အထုံးအဖွဲ့ခက်ခဲနေနေနေတဲ့အရာဌာနလေးတွေရှိတယ်တခါတလေအကြောင်းအရာလေးတွေပါနော်ဉာဏ်နဲ့ဖြည့်ရှင်းကြည့်လိုက်ဖြည့်ရှင်းလို့မရအောင်ထုံးဖွဲ့နေတဲ့အရာလေးတွေရှိတယ်အဲဒီလိုထုံးဖွဲ့နေတဲ့အရာလေးတွေမှာဒီအခက်ခဲလေးတွေကိုကြော်လွှတ်လုံမြောက်သွားအောင်ဆရာသမားတွေတန်ချင်းကပ်ပြီးတော့ဘာလုပ်ရလဲမေးမြန်းရတယ်အဲဒီလိုမေးမြန်းခြင်းကိုပရိပု္ပ္ပနအထုံးအဖွဲ့လေးတွေပြေအောင်မေးမြန်းတဲ့မေးမြန်းချက်ပဲနော်အဲ့ဒါကိုပရိပု္ပ္ပနလို့ခေါ်တယ်နောက်နံပါတ်4ကျတော့ဗာလဲဓာရဏဆိုတာကဘာလဲလို့မေးရင်ဓာရဏပါဠိယာပိပါဠိအဋ္ဌတာပိစိတ်တွေထပနံဆိုပြီးဒီကဆရာတော်ကဖွင့်ထားတယ်ပါဠိတော်ကိုရောပါဠိတော်ရဲ့အ내ကိုရောစိတ်၌ထားခြင်းကိုဓာရဏဆောင်ထားတယ်လို့ခေါ်တယ်ဒီတော့ကျောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားတွေနဲ့ပတ်သက်ပြီးတော့မိမိကတကယ်ရှုပွားခြင်းနဲ့ဆိုလို့ရှိရင်ပြိဿသမုပ္ပါပါဠိတော်လေးရရမယ်ပေါ့စွမ်းနိုင်ရင်ပြိဿသမုပ္ပါဝိပင်ရရမယ်ဒီတော့အဝိဇ္ဇာပိစ္ဆယသင်္ခါရသင်္ခါရပိစ္ဆယဝိညာဏဝိညာဏပိစ္ဆယနာမရူပစသည်ဖြင့်ဒီပါဠိတော်လေးတော့ရရမယ်အဲ့ဒီပါဠိတော်တော့ရပြီဘာဆိုလို့လဲမသိဘူးဘယ်လိုလုပ်ရှုမလဲရှုလို့မရဘူးဒါကြောင့်ရှုရအောင်ဘာလုပ်ရမလဲအဝိဇ္ဇာပိစ္ဆယဆိုတာကဘာလဲအဝိဇ္ဇာပိစ္ဆယသင်္ခါရဆိုတာကဘာလဲဒီအ내ဒီပဲလေးသိအောင်ကြိုးစားရအဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်သင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်ဝိညာဉ်ဖြစ်ခြင်းကြောင့်နာယုတ်ဖြစ်ဒီအတိပဲလေးသိအောင်ပထမအ내ကလေးသဘောသိအောင်ကြိုးစားရကြိုးစားလိုက်တော့မှန်ပြီကဲအဝိဇ္ဇာကဘာပြောတာလဲဟောခက်လာပြန်ပြဿနာနော်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတာတော့မှန်ပြီအဝိဇ္ဇာကဘာပြောလဲသင်္ခါရဆိုတာကဘာလေးလဲဟောအထုံးဖွဲ့လေးတွေပေါ်မလာဘူးလားဒီအထုံးဖွဲ့လေးတွေဖြည့်ရှင်းနိုင်ရဲ့အတွက်ဘာလို့ရလဲဆရာသမားထံချင်းကပ်ပြီးဖြည့်ယူရဒါကြောင့်နိဗ္ဗာန်ရာရေးအတွက်သို့မဟုတ်ကြောင်းကျိုးဆက်ပြိဿသမုပ္ပါသိရေးအတွက်ဆရာကောင်းသမားကောင်းမလိုဘူးလားလိုအပ်တယ်ဒါကြောင့်ရှင်အနန္ဒကအဲ့ဒီစိတ်ကန်းကောင်းကြီးတွေကိုအမြဲတမ်းချင်းကပ်ဒါကနံပါတ်2အကြောင်းတစ်ခုနော်နံပါတ်3ကျတော့ဘာဖြစ်လဲအဲ့ဒီဒိဋ္ဌဝတ္တပုပ္ပနိပြတံပတ္တိနံပါတ်1အကြောင်းစိတ်ကောင်းမှုကိုဥပနိပြနဲ့ပြည့်စုံခြင်းနံပါတ်2ကကိုဒိဋ္ဌဝတ္တဆရာကောင်းသမားကောင်းတွေထံမှာချင်းကပ်ခြင်းဟုတ်တယ်မလားအဲဒီလိုချင်းကပ်တဲ့အတွက်ဘာဖြစ်လဲသောထေရတအတိဝိယပရိသောတောတေနပိဋ္ဌယံကာမိရောပိပရိစ္ဆသမုပ္ပါတောဥဒ္ဒနကောဝိယဥပထာတိသောထိုဒိဋ္ဌဝါဒခေါ်ဆိုအပ်တဲ့အင်္ဂါယတိထေရတအစီအနန္ဒကိုရောမြတ်ရဲ့တန်တာ၌အတိဝိယအလွန်လျင်ပရိသောတောစင်ကြဲလျက်ရှိ၏ဘာကြောင့်လဲဘုရားရှင်ကိုသူကအချိန်မျိုးချင်းကပ်ခွင့်ရတယ်ဘုရားရှင်ထံမှာဖြစ်ပေါ်နေတဲ့အထုံးဖွဲ့အချိန်မျိုးဖြည့်ရှင်းလို့ရတယ်သိစင်ကြဲနေတဲ့အဋ္ဌဉာဏ်လေးတော့နော်ဒေနာဘီထိုကြောင့်လီအတ္တထိုဉာဏနဲ့ကိုရောမြတ်ရဲ့တဏ္ဍာ၌အယံကံပြီးတော့ပြိပရိစ္ဆသမုပ္ပါတော့ဤခဲခဲနဲ့တဲ့ကြောင့်ကျိုးစေပရိစ္ဆသမုပ္ပါသဘောတရားသည်လည်းပဲဥဒ္ဒနာကောဝိယပေါ်လွင်ထင်ရှားတဲ့ကဲ့သို့ဥပထာတိထင်း၍နေပေ၏ဒိဋ္ဌဝါဒဆိုတဲ့အကြောင်းအင်္ဂါရဲ့တစ်ခုနဲ့ပြည့်စုံနေတဲ့အတွက်ကြောင့်လည်းပဲအမှန်တန်ခဲခဲနေတဲ့ဒီကြောင့်ကျိုးစေသဘောတရားတွေရှင်အနန္ဒကိုရောမြတ်ရဲ့အတိညာမှာထင်ရှားပေါ်လွင်ပြီးကြည်နေခြင်းဖြစ်တယ်ဆိုပြီးအထက်ကရာကဖွင့်ထားတယ်နော်ဒီကနိကေအထက်ကရာဒီကနိကေမဟာဝတ်ကအထက်ကရာသမဏ83မှာဖွင့်ထားပါတယ်ဒါကနံပါတ်1ပြီးပြီကဲနံပါတ်3အင်္ဂါရကပါလဲသောတပန်ဖြစ်ခြင်းသောတပန်ဖြစ်တဲ့ကြောင့်ကျိုးစေပြိဿသမုပ္ပါသဘောတရားနဲ့ဘယ်လိုသက်ဆိုင်ပါသလဲလို့မေးကြကြည့်အဲ့ဒါကိုလည်းအထက်ကရာကဖွင့်ထားတယ်သောတပန္နာနိသနာမပစ္စယကာရောဥဒ္ဒနကောဝဟုတ်တဝဥပထာတိအရင်ဇာအာယသမသောတပန္နောသောတပန္နာနိသနာမသောတပန်ပုဂ္ဂိုလ်တို့အဖို့မြည်ဒီကသောတပန္နာနိသနာမသောတပန်ပုဂ္ဂိုလ်တို့မြည်ဒီကပစ္စယကာရောကြောင့်ကျိုးဆက်ပြိဿသမုပ္ပါသဘောတရားသည်ဥဒ္ဒနာကောဝပေါ်လွင်ထင်ရှားသည်ဖြစ်၍သာ
ပေါ်လွင်ထင်ရှားသည်သာလျှင်ဟုတ်တော်ဝါဖြစ်ပြီးဥပါထတိအတိညာ၌ရှိရှိတည်နေပေ၏သောတာပန်ပုဂ္ဂိုလ်တို့အဖို့ကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားသည်ပေါ်လွင်ထင်ရှားသည်သာလျှင်ဖြစ်ပြီးတော့အတိညာ၌တည်နေပါတယ်အရင်စားအတ္တမဤအရှင်အနန္ဒကိုရောမြတ်သည်လည်းပဲသောတာပန်တော်သောတာပန်သည်ရှင်အနန္ဒကိုရောမြတ်ကြည့်လိုက်ရင်သောတာပန်ဖြစ်နေတယ်ဒါကြောင့်ကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားသည်ပေါ်ပေါ်လွင်လွင်ထင်ရှားရှားကြီးနဲ့ရှင်အနန္ဒကိုရောမြတ်ရဲ့အတိညာမှာရှေ့ရှုထင်ရှားတည်နေခြင်းဖြစ်တယ်ဒါကအကြောင်းတစ်ခုဒီစကားရက်ကလေးကြောင်းမြန်လှမ်းကြည့်တာသောတာပန်မှန်လို့ရှိရင်ကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားသည်ပေါ်ပေါ်လွင်လွင်ထင်ရှားရှားကြီးအတိညာမှာတည်နေပါတယ်ဆိုတော့ကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားကြီးပေါ်ပေါ်လွင်လွင်ထင်ရှားရှားနဲ့အတိညာမှာမတည်သေးဘူးဆိုရင်သောတာပန်မဟုတ်သေးဘူးဒိဋ္ဌိဆရာထံမှာတော့ထူထောက်ပြီးမေးနေဖို့လိုသေးတယ်မလိုပါဘူးဘုရားဟောကိုလက်ခံနိုင်မယ်ဆိုရင်ပေါ့ဟုတ်တယ်မလားဒီတော့မိမိကကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါလည်းမတည်ဘူးဘယ်လိုအတိတ်ကအဝိဇ္ဇာတွေကြောင့်ဘယ်လိုအတိတ်မှာသင်္ခါရဖြစ်ခဲ့တယ်မတည်ဘူးဘယ်လိုအတိတ်ကသင်္ခါရကြောင့်ပစ္စုပန်ပရိသဏ္ဍာန်ဝိညာဉ်ဆက်တဲ့ဥပ္ပဝိညာဉ်တွေဖြစ်တယ်မတည်ဘူးဘယ်လိုဝိညာဉ်တွေကြောင့်ဘယ်လိုနာမ်ကဘယ်နှလုံးရုပ်တွေကဘာရုပ်တွေဖြစ်တယ်မသိဘူးမသိတာတွေလည်းတပုံကြီးထမ်းထားတယ်မိမိကလည်းသောတာပန်လည်းအမိခံခြင်းပါတယ်ဆိုရင်ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဘယ်လိုမဖြစ်နိုင်ဘူးပြောတာလဲဘုရားဆိုလို့တဲ့သောတာပန်မဖြစ်နိုင်ဘူးလို့ပြောတာကိုယ့်ဟာကိုယ်နာမည်တတ်ထားတဲ့သောတာပန်တော့ဖြစ်ခြင်းဖြစ်မယ်ဒါအချိန်ရှိပါတယ်နော်ဒါအမတန်စဉ်းစားဖို့ကောင်းတယ်နော်ကဲနောက်တစ်ခုနံပါတ်၄အင်္ဂါရက်ကဘာလဲရှင်အနန္ဒကိုရောမြတ်ကဘာဖြစ်လဲဘုဒ္ဓတရှိခြင်းဘုဒ္ဓတရှိတဲ့နဲ့ကြောင်းကျိုးဆက်ပိဿသမုပ္ပါဘောဓိယကိုသိတယ်နဲ့ဖာဆိုင်တယ်လာပြီနော်ဘုဒ္ဓတနေသသတုဟတိဩဝရကေပတိပေဇလမနေမိစ္ဆပိဋံဝိယနာမရူပပရိစ္ဆေတောဘာဂတောဟောတိအယင်းစအာယတမဘုဒ္ဓတနာဧကောဟောတိဘုသေသနုဘဝေနပိဋ္ဌဂာမိရောပြင်းပြဆရာကာရောဥဒ္ဒနကောဝိယဥပထာတိဘုဒ္ဓတနေသအကြအမြင်ဘုဒ္ဓတရှိတဲ့ပုဂ္ဂိုလ်တို့အဖို့လီစတုဟထေ4000ခန့်ရှိသောဩဝရကေတိုက်ခန်း၌ပတိပေစီမိကိုသလမာနေထွန်းကြီးခဲ့သည်ရှိသောမင်းစာပိဋံဝိယဂရိညောင်ဆောင်ကဲ့သို့နာမရူပပရိစ္ဆေသောအကြောင်းတရားနှင့်တကွာသောနာယုတ်ကိုပိဋက၍သိသောဉာဏ်သည်ဘာဂတောထင်ရှားသည်ဟောတိဖြစ်၏အရင်စားအတ္တမဤအရှင်အာနန္ဒကိုရောမြတ်သည်လည်းပဲဘုဒ္ဓဒါနာအကြအမြင်ဘုဒ္ဓတရှိကြကုန်သောပုဂ္ဂိုလ်အပေါင်းတို့တွင်ဧကောအတာဆုံးအမြတ်ဆုံးသည်ဟောတိဖြစ်ပေ၏ဘုဒ္ဓဇဘဝေနအကြမြင်ဘုဒ္ဓတရှိသည်ဤရှိခြင်းသည်ဟုအကြမြင်ဘုဒ္ဓဇဤအကြမြင်ဘုဒ္ဓဇမင်္ဂလာဤအာနုဘောဖြင့်အာနုဘောကြောင့်လီအတ္တထိုရှင်အာနန္ဒကိုရောမြတ်ရဲ့တဏ္ဍာ၌သံဃာပြည့်ပြဆရာကရောနဲတဲ့ကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားဒီလည်းပဲဥဒ္ဒနကောဝိယပေါ်လွင်ထင်ရှားတဲ့ကဲ့သို့ဥပါထာတိရှိရှိ၍တည်နေပေ၏အကြအမြင်ဘုဒ္ဓတရှိတဲ့ပုဂ္ဂိုလ်ဖြစ်ပါစေနော်ထိုအကြအမြင်ဘုဒ္ဓတရှိတဲ့ပုဂ္ဂိုလ်တို့ရဲ့တဏ္ဍာမှာ4000ခန့်ရှိတဲ့တိုက်ခန်းထဲမှာမိထွန်းပြီးကြည့်လိုက်ရင်ဂရင်ညောင်ဆုံးတွေကိုလွယ်လွယ်လေးနဲ့တွေ့နိုင်သလိုအကြောင်းတရားနဲ့တကွာသောနာမရူပပရိစ္ဆေဒဉာဏ်တနည်းအားဖြင့်နာမရူပပရိစ္ဆေဒဉာဏ်နဲ့သိစရာပရိကဉာဏ်အဲ့ဒီဉာဏ်နှစ်ပါးသည်ပေါ်ပေါ်လွင်လွင်ထင်ရှားရှားကြီးဖြစ်နေပါတယ်အကြမြင်ဘုဒ္ဓတရှိတဲ့ပုဂ္ဂိုလ်ကမှန်ပါစေနော်ဒီရှင်နဲ့ကိုတော်မြတ်ကြည့်လိုက်ကြတော့လေအကြအမြင်ဘုဒ္ဓတရှိတဲ့ပုဂ္ဂိုလ်တွေထဲမှာအတာဆုံးအမြတ်ဆုံးဣတိရရတဲ့ပုဂ္ဂိုလ်ဖြစ်နေတယ်ဒါကြောင့်ဒီဘုဒ္ဓဇမင်္ဂလာရဲ့စွမ်းအားအနုဘောကြောင့်ခက်ခဲနေနေတဲ့ကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားဟာလည်းရှင်အနန္ဒကိုရောမြတ်ရဲ့အတိညာမှာပေါ်ပေါ်လွင်လွင်ထင်ရှားရှားပေါ်လွင်တဲ့ကဲ့သို့ရှေ့ရှုတည်နေခြင်းဖြစ်တယ်ဆိုပြီးဒီလိုဖွင့်ထားတယ်နော်ဒီတော့ဒီနေရာမှာဘုဒ္ဓတဆိုတဲ့အင်္ဂါရနဲ့ဒီပစ္စယပရိကဉာဏနာမရူပပရိစ္ဆေဒဉာဏ်နဲ့ဘယ်လိုသက်ဆိုင်တယ်လို့ဒီလိုတော့မေးစရာရှိတယ်နော်အဲ့ဒါနဲ့ပတ်သက်လို့ဦးဇင်းတို့ဘုရားရှင်ကိုရောတိုင်းနာထသုတ်တံစတဲ့ထိုသုတ်တံဒီမှာဟောထားတဲ့ဘုဒ္ဓတမင်္ဂလာလေးတစ်ခုဦးဇင်းနေနဲ့ဖတ်ပြနော်ဥနာဇံပရံဘေကဝေဘေကိုဘုဒ္ဓတော်ဟောတိသုဒ္ဓတရောသုဒ္ဓတန်ဤစီယောယေတိဓမ္မအတိကလျာဏမိစေကလျာဏပရိယောတာနကလျာဏတတ္တံတဖြင့်ဇနံကေဝလပရိပောဏပရိသုဒ္ဓမြမစရိယအပိဝဒ္ဒန္တိတတ္ထရူပတ္တဓမ္မ
ဘုဒ္ဓဟွန်တိဒါဒဝဇတပရိစိတမနတနုပခိတတေတိယတောပတိဝိဒ္ဓဘုဒ္ဓဆိုတာဘာပြောလဲဆိုတော့ဘုရားကဟောတာနော်ဘိက္ခဝေจิตယံတို့ပုဏ္ဏစာပရဏောတို့မြို့တော်ကဣဒဣသနာတော်၌ဘိက္ခုယဟန်သည်ဘုသူတော်များသောအကြမြင်ရှိသည်ဟောတိဖြစ်၏သုဒ္ဓတရောအကြမြင်ကိုဆောင်သည်သုဒ္ဓတန်ဤစေယောအကြမြင်ကိုစီပူ၍ထသည်ဟောတိဖြစ်၏အာဒီကလျာဏသီလကျင့်ခြင်းဟုခေါ်ဆိုသောအစ၏ကောင်းခြင်းဤလိပြည့်စုံကြကုန်သောမေဇေကလျာဏသမာဓိကျင့်ခြင်းဟုခေါ်ဆိုသောအလေဤကောင်းခြင်းနှင့်လိပြည့်စုံကြကုန်သောပရိယောသနာကလျာဏပညာကျင့်ခြင်းဟုခေါ်ဆိုသောအဆုံးဤကောင်းခြင်းနှင့်လိပြည့်စုံကြကုန်သောတထံအနတ်နှင့်ပြည့်စုံသောသဗ္ဗင်္ဇနံတရာနှင့်ပြည့်စုံသောကေဝလပရိပုံဏံထဲဝန်ခြင်းပြည့်စုံသောပရိသုဒ္ဓံခရုသင်ပုတ္တိနှင့်အတုဖြူစင်လှစွာသောယမစရိယံသီလသမာဓိပညာဟုခေါ်ဆိုသောသိက္ခာ300အကျင့်များဖြင့်သိဉ္ဇုံရည်တွဲသောသာသနာဗြဟ္မစရိယကိုယေတိဓမ္မအကျင့်တရားတော်တို့သည်အဘိဝဒံဒီဟောဖို့ပြသတော်မူကြလေကုန်၏အတ္တထိုယဟန်တော်သည်တထရူပထိုကဲ့သို့သဘောရှိကြကုန်သောဓမ္မတရားတို့ကိုဘုဒ္ဓတာများသောအကြမြင်ရှိသည်ဟောတိဖြစ်၏ဘုဒ္ဓတာများသောအကြမြင်ရှိကုန်သည်ဘုဒ္ဓတာများသောအကြမြင်ရှိကုန်သည်ဟွန်တိဖြစ်ကုန်၏ဒါတာနှုတ်ဖြင့်ဆောင်ထားအပ်ကုန်သည်ဝဇ္ဇတပရိစိတနှုတ်ဖြင့်လက်ကျထားအပ်ကုန်သည်မနတနုဘကိတစေဖြင့်အဖမအထတစေစေငုံကိုကြည့်ရှုသုံးသပ်အပ်ကုန်သည်ဒိဋ္ဌိယတောပရိဝိဒ္ဓတရားကိုအနတ္တဘောအားဖြင့်၎င်းအကြောင်းတရားအပြင်၎င်းသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းပေါက်သိမြင်အကုန်သည်ဟွန်ဒီဖြစ်ကြလေကုန်၏အကြအမြင်ဘုဒ္ဓတာဆိုတာဘာဆိုတာကိုဘုရားရှင်ကဒီစကလုံးအဓိပ္ပာယ်ရှင်းထားတာပဲဘာပြောလဲဥစဉ်တော့ဘုဒ္ဓတာမှာသုတ္တအယသုတ္တဘယ်နှမျိုးရှိလဲလို့မေးရင်သုတ္တ2မျိုးရှိတယ်နံပါတ်1ကအာဂမသုတ္တနံပါတ်2ကအဓိကမသုတ္တဆိုပြီးသုတ္တဘယ်နှမျိုးရှိလဲ2မျိုးအာဂမသုတ္တဆိုတာကတော့သင်သိပေါ့ရှင်းတုန်းကတော့ဆရာသမားထာမန်ချင်းကပ်ပြီးတော့တရားတွေကိုနှုတ်လို့သင်ရတယ်ဆရာသမားကအလွတ်ချပေးတဲ့ဒီဘက်ကအလွတ်လိုက်ဆိုရတယ်ဒီကြောင့်ကကိုရင်နာကလို့ပေါ့ဟုတ်တယ်မလားဒီကြီးပါဠိတော့သူလွတ်ချပေးရနေတယ်အဖတ်ခိုင်းတော့မဖတ်တတ်ဘူးဒီပုံစံမျိုးနော်အဲ့တော့ရှင်းတုန်းကအလွတ်ချပေးလိုက်တဲ့အခါဆရာသမားထာမန်အလွတ်သင်ယူရအဲ့ဒါကြောင့်ဆရာသမားထာမန်ကြားနာရမှရရှိတဲ့အသိဉာဏ်ဘုဒ္ဓတာဖြစ်လို့သူကိုအာဂမသုတ္တသင်သည်လို့ခေါ်ပါတယ်။ကြားသင်သည်ကနေပြီးတော့သိလာတဲ့အခါမှာတဆင့်ကျင့်သည်ဖြစ်အောင်ကြိုးစားရ။ကျင့်သည်သိလာပြီဆိုလို့ရှိရင်အဲ့ဒါကိုအဓိကမသုတ္တလို့ခေါ်တယ်။ဒါကြောင့်သုတ္တဘယ်နှခုရှိလဲ။နှစ်ခုအာဂမသုတ္တအဓိကမသုတ္တသင်သည်ကျင့်သည်အဲ့ဒီသင်သည်ကျင့်သည်ဖြင့်သိရမယ်တရားတွေကိုသင်သည်ကကြားလို့သိတဲ့အတွက်အကြားကျင့်ဒီကဉာဏ်နဲ့မြင်တဲ့အတွက်အမြင်အကြနဲ့အမြင်နှစ်ခုပေါင်းပြီးတော့ဘုဒ္ဓတာဆိုတဲ့စကားလုံးကိုဘုဒ္ဓတော်များသောအကြအမြင်ရှိသည်ဟောဒီဖြစ်၏ဟောဒီလိုဘာသာပြန်ထားတယ်နော်သုဒ္ဓတဏီစီယောအကြအမြင်ကိုစီးပူးလေရှိသည်သုဒ္ဓတရောအကြအမြင်ကိုဆောင်သည်သုဒ္ဓတဏီစီယောအကြအမြင်ကိုစီးပူးလေရှိသည်ဟောဒီဖြစ်၏အဲ့တော့ဘာတရားတွေကိုအကြအမြင်များနေတာလဲလို့မေးစရာရှိတဲ့အတွက်ယေတိဓမ္မအာဒီကလျာဏမေဇေကလျာဏပရိယောဒါနကလျာဏအစဤကောင်းခြင်းသီလကျင့်စဉ်ဆိုတဲ့အစဤကောင်းခြင်းသမာဓိကျင့်စဉ်ခေါ်ဆိုအပ်တဲ့အလယ်ဤကောင်းခြင်းပညာကျင့်စဉ်ခေါ်ဆိုအပ်တဲ့အဆုံးဤကောင်းခြင်းကောင်းခြင်းမင်္ဂလာ3ပြားနှင့်ပြည့်စုံနေတဲ့ဘုရားရှင်ဟောကြားထားတဲ့တရားတွေရှိအဲ့ဒီတရားတွေဟာနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်တွေပဲနော်အဲ့ဒီနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်ဖြစ်တဲ့ဒီတရားတွေမှာသူကဘာဖြစ်လဲသာသနာဗြဟ္မစရိယမြတ်တဲ့ကျင့်စဉ်ကိုဖော်ပြနေတဲ့တရားတွေဖြစ်တယ်ကေဝလပရိပုံဏထေဝဉ္ခြင်းပြည့်စုံတဲ့တရားတွေလည်းဖြစ်တယ်ပရိသုဒ္ဓခရုသင်ပုတ္တနိအတုဖြူစင်းနေတဲ့တရားတွေလည်းဖြစ်တယ်တထအနဲ့နဲ့လည်းပြည့်စုံတယ်သဗ္ဗိသနာဒါနဲ့လည်းပြည့်စုံတယ်အဲ့ဒီတရားတွေကိုတဲ့သူကဘုဒ္ဓတအကြများသောအကြမြင်ရှိတယ်များသောအကြမြင်ရှိတယ်ဆိုတာကဘယ်လိုဟာပြောတာလဲလို့မေးနေမှာဆိုလို့ဘုရားရှင်ကထပ်ပြီးဓာတာနှုတ်နဲ့ဆောင်ထားတယ်ဒါလည်းအကြမြင်ဒါသင်သိတယ်နောက်တစ်ခုဝဇ္ဇတပရိစိတ်တာနှုတ်နဲ့ဆောင်းယုံနေမဟုတ်ဘူးထက်ခါထက်ကလေးကျက်ထားတယ်နှုတ်နဲ့ဆောင်ထားတဲ့
နှုတ်နဲ့ထက်ခါလေ့ကျက်ထားတယ်လေ့ကျက်ထားပြီးတော့နောက်တစ်ခုဘာလုပ်လဲမနတနုပခိတာစိတ်နဲ့အဖမအထက်အစစ်စစ်ငုတ်ကိုကြည့်ရှုဆင်ញင်သုံးသပ်နေဆင်ញင်သုံးသပ်တဲ့အဆင့်နော်ဒါအနေသဘောလေးတွေကိုဘုန်းကခက်ခဲနေတဲ့သဘောလေးတွေကိုစိတ်နဲ့ပထမကြံစည်ဆင်ញင်သုံးသပ်ပြီးတဲ့အခါကျတော့မှဘာလုပ်လဲဒိဋ္ဌိယသုပ္ပတိဝိဒ္ဓဆိုပြီးဒီလိုဖွင့်ထားတယ်ဒိဋ္ဌိယသုပ္ပတိဝိဒ္ဓဆိုတဲ့စကားလုံးကိုသောတာနုကရသုတ်ထံများမှာကတော့အထာတောဇကရဏတောဇပညာယသုတ္ထုပတိဝိဒ္ဓပစ္စကံကတာဒီလိုဖွင့်ထားတယ်အထတရားကိုအနေကသဘောအဖြစ်လေကိုယ်တိုင်မျက်မှောက်ထွန်းဖောက်သိအောင်သမ္မာဒိဋ္ဌိဉာဏ်ပညာနဲ့ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိအကြောင်းတရားအဖြစ်လေသမ္မာဒိဋ္ဌိဉာဏ်ပညာနဲ့ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိတယ်သူများအပြောနဲ့လွန်နာမျိုးမဟုတ်ဘူးအဲဒါကြောင့်ပစ္စကံကတာဆိုပြီးအတိအကျဖွင့်ထားနော်သိတာကလည်းခုနကသမ္မာသိတာမဟုတ်ဘူးဘာဖြစ်လဲပညာယသုတ္ထုပရိဝိဒ္ဓသမ္မာဒိဋ္ဌိဉာဏ်ပညာနဲ့ကိုထိုးထွင်းသိတဲ့အခါမှာသူများအပြောနဲ့လွမ်းနေတာလို့ထင်နေမှဆိုလို့ပစ္စကံကတာကိုယ်တိုင်မျက်မှောက်သိတာပါဆိုပြီးဒီလိုဖွင့်ထားပြီးတော့အဋ္ဌဆိုတဲ့တရားကိုအနေသဘောအဖြစ်လဲကိုယ်တိုင်မျက်မှောက်ထွန်းဖောက်သိတယ်အကြောင်းတရားအဖြစ်လဲကိုယ်တိုင်မျက်မှောက်ထွန်းဖောက်သိတယ်ပြီးတော့ဥစ္စတို့ဗုဒ္ဓဇာပေမှာအဋ္ဌတရားကိုဆိုတာဘာတွေကိုတရားကိုလို့ခေါ်လဲလို့မေးရင်စိတ်စေတသိက်ယုတ်နိဗ္ဗာန်ဆိုပြီးအဲ့ဒီတရား၄မျိုးပဲရှိတယ်နော်နိဗ္ဗာန်ကတော့30ဘုံရဲ့ပြင်ဘက်ကဆိုကြစိတ်စေတသိက်ယုတ်တွေက30ဘုံအတွင်းမှာရှိတဲ့ပရမတ္ထဓာတ်သားတွေအဲ့ဒါတွေကိုတရားကိုလို့ခေါ်ပါတယ်အဲ့တော့အဲ့ဒီတရားကိုရဲ့ရှင်းနာလေးမှာအဋ္ဌရဲ့ရှင်းနာလေးမှာပေါ့ပရမဆိုတဲ့စကားလုံးလေးတိုးပြီးပရမတ္ထဆိုပြီးဒီလိုလဲသုံးအတူတူပဲနော်ဘာဖြစ်လို့ပရမတ္ထလို့သုံးရတယ်လို့မင်းရင်လေဒီတရားတွေဟာသူတို့ရဲ့ကိုယ်ပိုင်သဘာဝလက္ခဏာလေးတွေအပြည့်ပြည့်ရှိတယ်ဘယ်ခါမှဆိုသူတို့ရဲ့သဘာဝလက္ခဏာလေးကိုဘယ်တော့မှစွန့်လွတ်တဲ့ပုံစံမျိုးမရှိဘူးဥပမာပထဝီဓာတ်ကမာတယ်မာပြော့ကြမ်းချောလေးပေါ့ဒီပထဝီရဲ့သဘာဝလက္ခဏာပဲအဲ့ဒီသဘာဝလက္ခဏာကိုဘယ်ပထဝီမှာပဲသွားကြည့်ကြည့်အများအားတွေ့နိုင်အာဘောဓာတ်ကယိုစီးဖွဲ့စည်းတဲ့သဘောဓာတုရဲ့သဘာဝလက္ခဏာလေးတွေဘယ်နေရာမှာသွားကြည့်ကြည့်တွေ့နိုင်တယ်ဘယ်ချိန်ခါမှမဆိုဒီအာဘောဟာယိုစီးဖွဲ့စည်းတဲ့သဘောပဲရှိဒီသဘာဝလက္ခဏာကိုဘယ်တော့မှမစွန့်ဘူးတေဇောကပူတဲ့သဘောအေးတဲ့သဘောအဲ့ဒီပုံမှုအေးမှုဆိုတဲ့သဘာဝကိုဒီတေဇောဓာတ်တွေဘယ်တော့မှစွန့်ခွာပြီးမသွားဘူးဝါယောကထောက်ခံတဲ့သဘောဓာတုသဘာဝလက္ခဏာပဲတွန်းနာကတော့သူ့ရဲ့လုပ်ငန်းကိစ္စပဲနော်ဒီထောက်ခံနေတဲ့သဘာဝလက္ခဏာကိုဝါယောဒီဘယ်တော့မှစွန့်ခွာပြီးမသွားဘူးကိုယ်ပိုင်သဘာဝလက္ခဏာတွေမြင်နေဒါကြောင့်သူတို့ကကိုယ်စီကိုယ်ပိုင်သဘာဝအမှတ်လက္ခဏာလေးတွေကိုမစွန့်တဲ့သဘောကြောင့်သူတို့ဟာပရမမွန်မြတ်တဲ့တရားတွေမဖောက်မပြန်ဘူးလို့ပြောတာမဖောက်မပြန်မင်းနဲ့သူတို့ကဘာလဲဖြစ်ချင်းပြည့်ချင်းရှိတော့သူတို့ကဝိပရိနာမဓမ္မဖောက်ပြန်ပြည့်စည်တတ်တဲ့တရားဒီလိုလဲလှည့်ပြီးသုံးရတယ်မဖောက်မပြန်ဘူးဆိုတာကဘာပြောတာလဲသဘာဝလက္ခဏာကိုမစွန့်တာပြောတာဖောက်ပြန်ပြည့်စည်တဲ့တို့ဆိုတာကသူတို့မှာဥပတိပင်ရှိနေတဲ့တရားတွေဖြစ်နေလို့သင်္ခါရတရားတွေဖြစ်နေလို့ဖြစ်ပြီးတာနဲ့ပြတ်သွားတယ်ဒီကာလရောက်ပြီဆိုလို့ရှိရင်ဘင်္ဂလဘက်ရိုင်လဲနေတဲ့သရမရဏဖြင့်ပြည့်စည်တတ်တဲ့သဘာဝတွေရှိနေတယ်ဒါကိုဖောက်ပြန်နေလို့သုံးတယ်နော်ဒါကြောင့်အဲ့ဒီပရမတ္ထတရားတွေ